ကောင်းပါလေရာဇာကြီးဟုတ်ကဲ့ပါနော်ဦးလေးကြီးခုလိုမျိုးအဲပွဲအချာမေပြန်နော်ခုလိုမျိုးအပိတဲ့တို့လည်းကျေးဇူးအများကြီးတင်ပါတယ်ပြန်နော်အဲဒီပွဲရတကယ်ကောင်းတယ်ပြန်နော်ဒါပေမဲ့လည်းဘေးလိုက်မောလှန်လောင်းနေဝါသနာရှင်တွေတယောက်ချင်းကြီးရိုင်းနော်ဒီပွဲရဒီနေ့သာဒီညဒီမှာမွေးရခဲ့မယ်ဆိုရင်ဒါမနက်ဖန်ဒီအမှတ်တိုင်းပဲအဲပြန်ခတ်ပြီးရမယ်ပြန်နော်အဲဘီကြီးကတော့မနက်ဖန်ဒီဆက်လက်ဆွဲသွားမှာဖြစ်ပါရဲ့ဗျာနော်လက်တူပါကဲသူတာစာပေကတော့ပိုင်မကြော်တာဖြစ်တဲ့အတွက်တူလက်ပါပိုင်မြင်ကတော့9ပြီ6ပါဗျာနော်အဲခြေခွင်တို့ဒူးတို့တပေါက်ကြော်တပေါက်တက်ပါဗျာနော်10ကြော်ထောင်ကြော်မရပါဘူးဗျာနော်ခဏနေပါအောင်ဗျာနော်လေတိုက်လို့လဲဒီမှာပွဲနေကောင်းပါ့မလားဘယ်လိုလဲကိုကောင်းကောင်းလို့လဲကဲဗျာနော်ကင်းလေးတဲဝဲမရှိဘူးလားဟုတ်ကဲ့ရှိပါပြန်နော်ဒီတစ်ပတ်ကျွန်တော်တို့ရဲ့အဲထိုးထားတယ်ကောင်းပါလေပါတယ်ပြန်နော်ဂူဘူကြီးဒူးဆာပေးပါပါတယ်ပြန်နော်ဘူးလည်းလာပြန်နော်ပြန်နော်နောက်ကျမယ်ငါညဘူးလည်းလာတော့မင်းကအေးအေးပြန်ပြန်ချစ်ရှုပေးတယ်ဝါသနာရှင်တယောက်ချင်းဒီတိုင်းခြေသူထိုးပင်တင်ရှိပါရယ်ဗျာနော်ကဲပွဲတော့ကဲဝေးသွားခဲ့တယ်ဗျာနော်ပါလို့တဲ့ဖုံးဟောဖုံးကအလုံးအိမ်အောင်ကြတယ်လို့လို့နဲ့လုံးလုံးနေပါပြီနော်သူကောင်မလေးနဲ့သူနဲ့နှစ်ယောက်တဘောတီထောင်နေပါပြီလို့ကဲရသားကြီးတင်ထားတယ်ကောင်းပါလေဗျာနော်ကဲကိုပူကြီးမာထားတယ်ဘနာကောင်းပါလေဗျာနော်အားလုံးပဲမင်္ဂလာပါခင်ဗျာဟုတ်ကဲ့ပါနော်ဒီညတော့ဒီညတော့မပြီးတော့ဟုတ်ကဲ့ဒီညနှစ်ပွဲနဲ့ဒီမိုးချုံမယ်ဗျာနော်ဟုတ်ကမိုးချုံမိုးရွာမကွာမိုးသက်တွေကျလာပါပြီမိုးချုံတာကလို့ရမင်းမိုးရွာဘူးလို့ဟဲ့ရာသာကြီးကိုခေါ်တာမဟုတ်ပါဗျာနော်ရာသာကြီးကသူကသူဒီနော်လက်တူပါဗျာနော်ကောင်းပါတယ်သူတာဟိုကနေလိုက်ခုကြီးရောကျွန်တော်ကြီးနေစင်းလက်တူပါနာနာလိုက်နေပါဦးလေးကြီးဒီမှာမိုးရွာနေရတယ်ရသားကြီးမိသွားပြီကဲအဲ့9000ယူတယ်ဗျာကိုကြီး9000ယူတယ်ကိုကြီးနားလီဗျာနော်လိုင်းလွင်းတဲ့လေတာကြီးကလည်းလိုင်းလွင်းတက်လာပြီးလောင်းကြီးသမားတွေကိုရှင်းစီတယ်ဗျာပြောပြပါတဲ့တက်လေးပါမှာကြီးစုတွေဖီးတက်တာဟုတ်ကဲ့ပါနော်ကြီးစုတွေနေရာ29ရောက်အေးအဲလဲခုပဲလီကအိမ်အောင်ကျသွားပြီဗျာနော်အဲကြောင့်မိမရှိတဲ့လူတယောက်ကဘဲမှသွားဖို့အဆင်မပြေတော့ပါဗျာနော်ချင်းကြတဲ့လူတွေပဲရှိလားဗျာတဲ့ရှောက်သွားတယ်ဘဲမရှိပါဘူးဗျာနော်ရှိတဲ့လူရှိတယ်မရှိတဲ့လူမရှိပါဘူးမနော်အခုမှကြည့်ရလို့ပါခင်လေးကကြီးပွဲမပြီးသေးဘူးဗျာနော်ပထမဆုံးတည်ပွဲကတော့ဒါတူတာလို့ပွဲဖြစ်တယ်ဗျာနော်ကြားပြီတို့ရှိလာလိုက်လိုက်တော့ဟုတ်ဘူးမဟုတ်ဘူးလေတို့ရှိလာတော့မင်းနဲ့အရမ်းမြင်နေလေဟိုင်းဒီမားနေဘာလဲဘာမို့အဲ့ဒါနေမဟုတ်ဘူးတို့ရှိလာတယ်ဟိုင်းဒီမားပြန်သွားသေးလားပြန်သေးတယ်တဲ့ဒါမဲ့မဟုတ်ပါဘူးကနည်းနည်းပြည့်ပြည့်ဖောင်းဖောင်းလေးပါဒီကနည်းနည်းရင်ပြောတဲ့နော်တကယ်ကြီးတို့တိုက်ပွဲဝင်တော့တို့လွတ်လည်ရမှခွဲခြားခွဲခြားမလုပ်နဲ့တူတာတထောင်ယူမယ်တဲ့ရလာအဲကိုကြီးပြောပါတော့ကမိတင်ဟောဒီခက်ကိုဟောဝနာတို့ဘက်က300လောက်ကိုကြီးကျွန်တော်ပြောမယ်နော်ကိုကြီးအခုအမတ်ကလက်3ဖြစ်နေလို့နော်ကိုကြီးနော်ကိုကြီးလိုချင်လား
เออลัดดูพี่นี่ลูกแต่จีบเราเลยกูเลยแต่จีอ่ะนะพูดได้เออโหดดิအကြောင်းဟုတ်တဲကြီးကလည်းဘုရားရှာနေရအခုယူရဲတယ်ဆိုရင်ကျွန်တော်ယူပေးမယ်မယူရဲဘူးဆိုရင်တော့လက်လျှောက်ဖုံးပြန်ဆက်လိုက်နော်ခွေးနော်ညလောကပါသားရမှာဖိုင်နန့်ကြတော့ဘာမဝင်ဘူးလေဝယ်ကြီးတွေမှာဟုတ်ကဲ့ပါဟုတ်ကဲ့ပါခွေးနော်တကွေးပဲလားကောင်းပါလိမ့်မယ်နော်ဟုတ်ကဲ့ပြောဟုတ်ကဲ့ပြောโอเคโอเคชิชูอารมณ์มีเออกูนี่มันเล่าอยู่มาล่ะไม่ชิวกูเนี่ยกูเนี่ยอนาคตมาอนาคตนี่ชอบเออไม่อยากเล่าหรอกกูเนี่ยเออก้าวมาดิวนะตุ๊ดตากูเนี่ยไม่อยากหรอกเปียเนาะตุ๊ดตา18ไปได้มั้ยครับเนี่ย3โอ้บาเนาะเอ้าบา3เก๋วะนี่ลับบาစစားရွာရေဘူးရူသူမောင်းတယ်ဘူးရူနာမည်ကဒီဝရက်ကောနုံနောင်လို့နိုင်တယ်အေးပါအာကူကေကျွန်တော်နိုင်ပါတယ်မိုင်းကိုပကေဘူးအဆုံးတာဟုတ်ပါဘောက်တက်တယ်ရတယ်ပေယူတော့သူနဲ့ဝင်ကြတယ်ဟောအဲ့ဒါဆော့ဘူးဘူးကြီးနဲ့ပြင်ဘူးကြီးအဲ့မဘူးမဒီပါဘူးကြီးနဲ့ဝင်ကြတယ်ဘူးကြီးနဲ့ဝင်ပကေနာမကျွန်တော်ဘုံတုံးနဲ့ကပ်ပြီးအောင်ထောင်းလိုက်เออไปได้มั้ยมันปล่าวมันก็ละ3บาโอเคกูเตี้ยก้าง้าไปไล่ดอกแล้วกูเนี่ยชิงโลกขณะน้าละโลเคชั่นถ่องนี่มาเนาะกวยกู FC กูอัพไปนี่มาเลยโอเคป่ะมันก็บลาวมันก็ไม่อยากไม่ที่อุ๋ยดิอ่ะไลค์ถูกป่ะตะบอกจ่อตะบอกจ่อจารุเบกก็ไจ่บาได้โอเคป่ะกูอ่ะตุ๊ดตาก็มัดตามันมันก็1 3บากวย1 3 18ป่าวเลยกูအဲ့ဒါအမိသားပါ။အာဒီလေးစီးပြန်။ဘုံရရမှာကိုဘိုးကြီးတို့ခန့်။ဘုံမဆရာဝမ်းကြီးချင်းလား။အေးလေးမကြောက်ဘူး။အေးဒီဆန်ကွာသမီးကြီးတရားဝမ်းကြီး။ဘယ်နာရ။အေးဘုံရမှာဘုံကြီး။ကျွန်တော်ပြောလိုက်မယ်။တူတာတို့ပဲကြိုက်ပါတယ်ဟုတ်ကဲ့ပါနော်မစရင်တော့တူတာတို့နှိမ့်တယ်လို့အဲလူတော်တော်များများပြောကြတယ်ဗျာနော်ဒါပေမဲ့အဲပွဲတစ်ပွဲဆိုတာခက်ကြီးမှတည်တာမို့လို့ပါဗျာနော်ဘတ်ပါပြီကောင်းပါတယ်ခင်ဗျာတူတာ1 3ပါ3 1ပါဗျာနော်ဘယ်တော့ရပြီကြည်ကစားခြင်းနဲ့ညီကိုတွေလည်းကျွန်တော်နဲ့တီးမလားတဲ့တူတာကပ်ဘလူးကိုတဲ့ဘာနဲ့တီးမှလဲကိုကြီးစီတီးမှလားယူတီးမှလားဘလို့ဘလို့တီးမှလားဒါတလုံးဝယ်ပြီးအခန်းထဲခေါ်တီးတာကောင်းပါတယ်ကောင်းပါတယ်ဗျာနော်ဝနဟုတ်တယ်ဗျာနော်သွားရှုပ်လို့မရပါဘူးအမတ်သေးခုမှစတာဗျာသွားတယ်နော်ရှုပ်လို့မရဘူးလားဟုတ်ပါတယ်ကိုကိုရေအမတ်သေးလေးဗျာနော်ဟုတ်တယ်ကိုအမတ်ကြီးတယ်ဆက်ရှိရှိသေးလားကိုရှိတော့ဘယ်လမ်းဝင်လဲဟိုဘက်ကပြီးတာဟိုဘက်ကွာကွာလီကွာရှင်းတော့မတ်ကြီးတွေရောက်ရင်ဘူကြီးစားမယ်လားဗျာဆက်ရှိရှိသေးရင်ယူမယ်လို့ကြီးရဲရယူပါဟေးဒီဖက်ကတည်းကနေစုံမယ်လို့ဟုတ်ကဲ့ပါကိုယ်19 19လဲယူမယ်တဲ့ကောင်းပါလေကျွန်တော်ဟာဆက်ရှိရင်ယူလို့နိုင်မှာအဲ့ဒီဘက်ဝါတော်ဝင်တော့ဆက်ရှိပြီးရင်တော့ရ1 3ပါအကြောင်းမဲ့ပါဘာကတ်ကြီးကိုလက်ပြမမေးလေးပါပေးပါတော့လက်ပြပါကတ်ဒူးတွေနဲ့1 3 3 1မှာအဲ့ကတ်ဒူးကြီးနဲ့သူကနာပြေးချောက်လားဟုတ်ကဲ့ပြန်တော့ဘီမာကူပကင်လေးရောက်နေပါပြီကတ်ဒူးကြီးနဲ့ကနာကျွန်တော်ပြေးချောက်နေကောင်းပါလေပြန်တော့ချုပ်လေးကိုအထင်းနဲ့တဲပေးပါလားကင်လေးကိုတဲဟုတ်ကဲ့ပါနော်တဲပေးလိုက်မယ်လို့ချုပ်လေးပြိုင်တော့ဖို့လीနော်ချုပ်လေးချုပ်လေးဟာတဲပေးပါလားဟုတ်ကဲ့ပါနော်ပါပါရဲ့ရှိကွန်းဆယ်ရှစ်သုံးနေပဲမှာရှိလက်ဟောပွားတော့ပါမယ်ဒီနေ့နဲ့ပါပါရှိလက်ဆယ်ရှစ်ကောင်းပါလေဗျာနော်တတိယဝမ်းမော်ဆယ်ရှစ်ငါးနေပဲယူပြီးတော့ပြဥပကဥပဒီကယူလာကိုအောက်ကယူလာကိုရုံကုန်ကျွန်တော်ဘေးမှာရှိပါရဲ့ဗျာနော်မဘလောက်ယူငါဒီမှာကိုပကီးယူမယ်တဲ့မဘလောက်ယူဆယ်ရှစ်ငါးလောက်ယူပြီးတော့အဲ့ဖြစ်ပြီအဲ့ပါလို့ဒီမှာပြန်နော်ဟိုရန်ကုန်ဟိုမှာဒါပြီးတော့လိုက်သမားနဲ့မှာဒါပြီးနော်ရှင်မှာကိုတို့မှာရင်ကိုတို့ဆိုက်ရမှာနော်ခိုင်းမလားလေမင်းကကျွန်တော်တို့ဆိုက်ခိုင်ဆိုက်ရင်ဆက်ခိုင်နေတယ်ကျွန်တော်ကလည်းကျွန်မကတော့ကိုဆက်ကြီးမတော်ဖြစ်တယ်နော်ချုပ်လေးအထင်းနဲ့တည်းပြပါလားချုပ်လေးကြည့်ရင်လည်းစိတ်စင်းရင်ရလို့ဟုတ်ကဲ့ပါဟုတ်ကဲ့ပါနော်အဲမင်းတော့တော့မယူဘူးနဲ့ရှူပြီးတဲ့ဝါသနာရှင်တွေတယောက်ချင်းဒီတိုင်းကျေးဇူးတင်ပါတယ်နော်
โอเคน่ากองมาดิเปียเนาะกูตาแก่ชิงแก่จินโนเตบี้บาล่ะตาแก่ชิมะคะโบแก่เนี่ยเปียเนาะแค่นั้นเลยครับโอเคครับดูบี้ไว้เสมซูเนี่ยกินเลยโอเคเปียเนาะย่าบาดิเปียจินโนซ่ามันเลยตีบาดิโดลูกนายมาสิปีเดซูเนี่ยปีบาดิเปียเนาะกูมาพอนะจ๊ะโกยตูดาเตเซชิเนาะโกยโหบะกะ มามาชิซามาปะนะลีเยตรงนี้ชิซามาโกชิซามาเตเซชิตรงนี้เหรอยังโอ้ยไม่เป็นไรได้ยาน่ะเนี่ยเตเซชิตรงนี้ชิเนี่ยมาเอาไปยาบียาเอามาเลยเนาะตรีวะตากาห้องน่ะบะเปิบาเตยอยู่มาดิมากาห้องเหรอตรงนี้ยาอีโอ้ยยาพี่เนาะเตเซชิตรง ก้องมาเลยเปียเนาะกูตาแกฟอนเนี่ยไปบาล่ะเดคุ้นโลไปบาเอ้กูตาแกถ่ายอยู่แล้วเปียถ่ายอยู่แล้วเปียอ๋อตรีบาถ่ายอยู่แล้วพะเนตัยมีโอ้ยก้องมาดิตัยพะเนตัยมีล่ะโอ้มาไม่ตัยอยู่ตัยพะเนตบากูไม่ได้เฮ้ยงาลงมางาโตเลยจ้าตามาถั่วเลยกาแฟเนี่ยเฮ้ย โอเคบากูอีเนาะจนตีบาดิเปียจนเปียบิบาเมลตรีวันมาโอเคเฮ้ยไม่เป็นไรเป็นไรอ่ะไม่ชาไหนล่ะเปบ่วยรู้กูจะบ่มาบ่เปียวเฮ้ยเฮ้ยโหล่โหล่เฮ้ยมาบ่เอาอยู่กูตรีบาโหล่ยามมาแล้วเลย เดี๋ยวผมว่าอยู่นะเอ้ยผมว่าตาต้องลงอยู่แล้วนี่กูลงอยู่ใช่นี่กูลงอยู่อ๋อเอ้ยโมโหโมโหนี่โลกมาโลโลนี่โลกมาตรีตูบาตรีตูบาสี่ชิ้นบอลกูตรีตูพี่มาแล้วเลเวลพี่วายเนี่ยวางวันนั้นเราว่าอยู่ยังไม่กลับมาเดี๋ยวไปต้องซ้อมเสียมาลูกมาเล่าอยู่เนี่ย ก้องมาเลยเนาะเนี่ยเอาเลยเอาเลยโอ้ยดูว่าอะไรก็ไม่เอาเจโจไปเลยเจโจไปเลยเซโก้เลยพอดิเซโก้เลยซาบะกันโอเคโอเคป่ะเดี๋ยวเอาใจอ่าเสร็จแล้วเอาเลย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 เ
ုံးနေလာရ78ပြီဟုတ်ကဲ့ကိုကျွန်တော်ဗန်နမပို့ပြီမယ်နော်ကိုနော်တလီရပြီနော်အဲဒါကြောအမကဒူဖို့နော်ကိုကိုဒူဟိုဆယ်ရှင်းနန်းတလီရှိတယ်မာဒီလေးနဲ့မနေဟုတ်ယူယူမလာကိုဘယ်နေလဲဟုတ်ကဲ့မယူသေးဘူးလားဆိုတရားပဲစားတရားပဲစားရမရတယ်တော့တရားပဲစားတိုင်းပဲရှိတယ်မရတယ်ငါတို့ကွယ်မလွတ်တာဟုတ်ဒူဖို့ပါဘာမျိုးလဲမရနေနည်းနည်းပါပဲခိုက်ပြတ်ပြောင်းနော်เออนายเนเน่ว่าผมไม่ได้ดู2โพบาโพ2บาโพ2บาเออ4 5นี่ไข่ดาก้องมาดิเนาะวนะเออเปียวๆ4 2บาเอ้ยอ่ะดาเวลาดา10ชื่อๆ10ชื่อตุดาบาล่ะเอ้ยบาเฮ้တော်သူနေ10ရှင်းပေါက်ပါတယ်ဘုရား10ခုနဲ့မလို့မြန်မာတွေနဲ့55တင်ကြည့်ပါလားကိုကောင်းပါတယ်ဗျာနော်သူတ42ပါနော်55တင်ညတယ်ဆိုရင်ခက်ပြီးရဗျာနော်42ပါ18ဆိုလဲမရသေးဘူးခဏလေးကြောက်ရှင်းတော့မရှိရရဒီကတော့ဒီရှိပေးရဲ့အဲဝန္ဒနာရှင်တွေတယောက်ချင်းဒီတိုင်းနော်ကျွန်တော်ရဲ့ပေလီကိုခြားတော့လုံးလို့တာဝန္ဒနာရှင်တွေလည်းတရှုတွေရောက် line share လေးနဲ့ကူညီပေးပါဗျာနော်ကပ္ပရှင်နေမရေးဘူးဆိုတာလည်းပြည်ရခဏခဏအပြက်ခံနေရဗျာနော်အဲ့အတွက်ကြောင့်လည်းကျွန်တော်ဟိုပွဲကောင်းလေးပဲဖြစ်အောင်လို့ရေးပြီးတာဗျာနော်ဒိတ်တွေတောင်တင်လို့မရဘူးဒိတ်တွေပါလည်းဖြစ်နာမည်တော်မှတက္ကသိုလ်နာမည်ကိုဖန်အားကြောင့်မသိဘူးအားကြောင့်ကဲသူတကိုင်းတက်ထားတယ်ဗျာနော်ကဲ3 4ပါချိန်မှာပါလေအပိုင်းကြတာချိန်မှာပါလေဟိုရှာနေစာပင်ရည်မမစာပင်ရည်
ဒီမှာဟုတ်ကဲ့ဒီမှာပေးတင်တယ်အဲယူမဲ့သဘောဆက်လွှဲလာမယ်နော်ကဲဆယ်ကိုပေးအောင်ပါသုံးနေဆယ်ကိုပဲဗျာနော်အိုကေခုသူ့တဘက်ကဟယ်လိုကိုကြီးကောင်းပြီကောင်းပြီရရရမရဘူးရဟဲ့ဆယ်ပါထောင်မှာမရဘူးလေကိုကြီးကိုကဖိုက်ဖိုက်တရီဖြစ်သွားပြီကိုကြီး18နဲ့ပြီးရဲ့လားဒါအမှတ်ပလားသူက18ပြီးမယ်ကိုကြီးနော်ဟုတ်ပြီဟုတ်ပြီဟုတ်ကဲ့ဟုတ်ပြီနေကိုကြီး18ပြီးတယ်3လိဘိုင်ဘိုင်ဆန်ကြီးဘိုင်ကိုကြီးရပြီနော်ကျွန်တော်ဘာနာမပူဘူးရာယူပါဘောဒီ18တလီလာယူမယ်အောက်ကလူလေးပဲရတယ်ကဲ့ okay okay ရပြီလို့ပြောတယ်တူပြီရပြီဒီပြူဒါလိုက်နေကက်ကက်တင်ရင်ကြီးနေနည်းနည်းထိုးတင်နည်းနည်းလေးအများကြီးမဟုတ်ထိုးတင်တယ်အများကြီးမဟုတ်ဖိုက်3ပါတဲ့မှန်လေချိန်ကိုကိုမိုးရုပ်ပုံလေးစာပြီးအဲ့ပုံလေးနဲ့အဲ့ပုံလေး3 5ပါဆယ်တော့ဘာနာဒီကွင်းမှာလူတွေပဲစားနေတာခိုင်းခင်Hello hello oh so what is that to come international okay တလီရတာနော်ပြီးရနေပြီဟုတ်ကဲ့ပြန်လဲကတူတူလိုက်ပါရင်တော့ကျွန်တော်တို့ဒါတော့တကယ်ကိုအကောင်းပါလေတူတာလူဝူပါလေဟာဒီကအိုက်ကိုခါရတယ်ကောင်းတော့တော့ကိုလုံးရဲ့ queen 53ပါကိုဘူကျွန်တော်စီမှာပြောတယ်ဟွာဖြစ်လို့ကျွန်တော်အမှန်တူ18မပေးခြင်းဘူးအားကြောင့်မို့ကောင်းပါလေဗျာနော်ဝနာထိုင်းမှာလည်းအဆင်မပြေသူတွေရှိပါပြောတာပါတဲ့ဝါသနာတူချင်းချင်းမှုမဆဲသင့်ပါဘူးဟုတ်ကဲ့ပါနော်အဲဝင်ခေါလောက်စင်ပေးသက်တွေဘူးဒီပေါက်ကရမှန်ဟာနာမဲနာမဲငါကစလုံးမကြတာဒီချီမုံတော့ငါပေးရကြည့်အောင်စလုံးမကြဘူးဖိုးဖိုက်ပါ18 18 18ပါဗျာโอเคပါဗျာနော်ဆယ်ကိုပေးကိုတလီရေးလိုက်ဆယ်ကိုကြိုက်တလီဒါရေးရမယ်ဝေးအလုံးဘလောက်ရှိပဲကျွန်တော်တစ်ချက်ပြောပေးကိုကိုရှင်စမ်းမအောင်ပေါင်းပြီးတော့အားမယ်3000ပေါင်းပါတယ်ဗျာဟောနာဟာအေးပြောဆယ်ကိုကတလီ18ကဘောဒီဟာ18ပေးသည်ကိုရံကော6လေးကိုနံပါတ်ကိုရံကော18ပေးသေးလားပေးဘူးကိုကြီးမပေးတော့ဘူးကြီး19ပေးတော့ပေးတယ်တဲ့တက်ကောင်းပါလိမ့်မယ်နော်ကိုကြီးကိုကြီးကျွန်တော်နံပါတ်နဲ့ကျွန်တော်ပြောရမယ်ကြီး19တလီကျွန်တော်ဘောဒီအကောင့်ထဲမှာထည့်ထားလိုက်တော့ခိုင်းပါလားမှားပါလား19တလီနော်ဘောဒီစောနာအကောင့်ထဲမှာပဲပြန်ထည့်ထားတယ်19တလီဟုတ်ကဲ့ရပြီကိုကြီးခေပါနော်ဖူးဖိုက်ပါโอเคว่ะลูกวันนี้ก็นี่ดิเซกูอยากจะตีอยากจะสอนไปเนี่ยเอาไว้ก็ไม่อยากได้หรอกရှိပြီလေဝါသနာရှင်တွေတယောက်ချင်းတိုင်းကျေးဇူးတင်ပါရပြန်နော်ဘောဒီဒီတလီယာဘောဒီတော့ပဲရေးကြောပေးရနော်19လို့ရနေကိုလေမစင်ညာမှာတစ်ချက်ဆက်သွင်းဝေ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 းပါလေโอเคဟုတ်အဲဘာပြတာကိုအမှန်ကတော့ကျွန်တော်ဖလူဖိုက်ပြီโอเคပါအကူဝနာဘက်ကနော်ဒါခွင့်ပါဘာမင်းရောက်ခဲ့ပါဘူးကြီးဟုတ်ကဲ့ပါဟုတ်ကဲ့ပါကပူရတို့ခရိုင်ပါကျင်းလေကပူရဘုရားချဲမွန်လားဟာဟာတော်ပြီးတော့တော့တူတကောင်းပါလေဘာလဲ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 ကိုဘူကြီးတောင်းလန်ထိုးခိုင်းကိုကင်လေးဟုတ်ကဲ့ပါနော်ကျွန်တော်ပြောပေးပါမယ်ခွင့်တိုင်အာဘာဘောဒီ19ရှိသေးလား19ဟုတ်ကဲ့ပါညာရှိလို့ဆက်ကြည့်ရှိသေးကောရှိသေးကောဘိုင်ပါဘိုင်ပါငနာလေးနော်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဒီမှာဘေးမှာပဲရှိတယ်ကိုရံကောင်လို့ရှိတယ်ဆိုတော့ဒါလည်းချိန်လို့ချိန်ပေးတယ်ဘောကလောလောဆယ်မရှိသေးဘူးဘို5ပါကဲအမကတော့ကျွန်တော်ဘို5ပါကြနော်အမေအရေးမှာဘောနဲ့ပို့ပေးကြတယ်နော်ဟောပို့ပေးတယ်
ဟောမော်ရဲရှင်းထားတယ်ကုကင်းပွဲမရှိဘူးလားဟုတ်ကဲ့ဒီဘက်ကျွန်တော်တို့ချားလိုက်ကြည့်ရတာမပျော်ဘူးလားငါလေးလက်ကင်းပါတယ်ကိုရင်ဟုတ်ကဲ့ချီးသူတင်ပါတယ်လို့ခက်နေပြီဗောဒီတင်လာညနေကင်းလေးပါဗျာနော်ကက်ကြီးတို့ပွဲတော့မခက်သေးဘူးဗောဒီကြက်တဲ့ပါစာရေးထားလိုက်တယ်အေးနမကုဘေးဆက်လေးကြီးရောက်ပြီအဲ့လိုမျိုးလေတယ်သူရဲ့အဲ့ဒီလိုပြောတာ။ဒါကဘာကြောင့်ဒီမှာအချိပြီလဲ။ပါချင်းတောင်းကကြွလိုက်ကြောင်းအချိပို့လို့တောင်းပြန်လို့ခါရ။ဒါမကြောတကြောပြစ်နေတော့လိုက်တဲ့ခါသူဝတ်တယ်ကတော့ပို့နောက်မှဆောင်းချင်းပါလာတယ်။အဲ့လိုပြော။ဒါကတော့ဆယ်ချင်းနေမိတယ်။ပေါင်းနေပေါင်းပါလိမ့်ကနော်။တူတာဝီးဘက်ကလားဟာလိုက်။ဟာလိုက်ရေရေ။အေးก็เปลี่ยนเคียช่องไล่ดียกยกจังเนี่ยดีเจเนี่ยจ้างเสียไอ้มันน่ะผมมาโอ้ดีเจแล้วมาเดินไล่พี่วนะก้องมาเลยก้องมาเลยเนี่ยเนาะวนะไอ้นี่อ่ะกูโบยบักอ่ะฮะล่ะวนะมาเจโจว่าเราไม่อ่ะหรอกเนี่ยอยู่อ่ะทําไมล่ะเฮ้ยเฮ้ยล่ะเฮ้ยมึงจะวนฉันได้มามาเฮ้ยทําไมอยู่ดิมันไม่ทําอ่ะทําโบยวนะညာနဲ့ခံပါဘူး။ဘိုးကြီးလိုက်ကောင်း။ဘိုးကြီးညာနဲ့။ဘိုးကြီးလည်းပဲရှိတယ်ယူကို။နပ်ပလီပဲထင်လာလိုက်မယ်။ဘိုင်ဘိုင်ဒီပါ။လေးပဲမင်းလေးရောက်ပြီ။ဟုတ်လား။9000တော့ပြီ။ဟုတ်တယ်ပဲ။တယ်ပဲ9000ယူပြီ။ဟုတ်တယ်ခဲ့လိုက်နော်။ယူသွားလား။ထည့်သားလိုက်ပြော။အေးလုံးမမပြီးတော့။ခဲ9000တော့။ဒီကြောင်လို့ဒီကြောင်ရတာ။ဘာဖြစ်လဲ။ဘယ်ကယူမှာလဲ။ဝင်သွားဝင်သွားဆိုတာပြောလိုက်ရဲ့။ဒီကတော့အဲဒီကခြောက်ပြန်ရောလေစိတ်နဲ့ကောင်းတာကဲဟာလာနေပြန်လာလို့ဘယ်ချောင်းလို့ဟာငါတို့ကဆက်ပါကိုကိုအိုးတော့မကြီးလိုက်ကြည့်ရကောအခုလည်းကြမေ့နေပြီလို့ရတယ်လေအဲဝနာဘောကနေပြီးတော့လေပဲဖိုးပါဝနာဘောနေပြီးတော့တော့ဟာဝနာဘောโอ้สิบาเนี่ยเอาโหดสิบูบาเบลีตัวตรงนี้แล้วนะไอ้เนี่ยมาสิบูบาโอเคเหรอเบลีอ่ะขอเนี่ยตรงนี้แล้วไหนมาอีล่ะเนี่ยเนี่ยเปลี่ยนตัวเปลี่ยนเปลี่ยนเนาะมั้ยล่ะวันหน้าเราเนี่ยเลเวลตะทองอย่างเลยเนาะวันหน้าเราเนี่ยตะทองโอ้สิบาโอ้สิบาเข้าชูเลยนี่เนี่ยมาเนี่ยมาดีน้องเนี่ยดีไปสิเอ๊ะไอ้อันนั้นไม่ไอ้มาปูทาเอ๊ะวนาเสียทัวบีตะลงเราไปปูเลยสามีกูเนี่ยตู้เนี่ยสกายแลนสกายเนี่ยล้วนน่ะเปียเนาะไปสิบาชิปไปบาอืมผมก็เข้าชูนอกบาเลยกูยิงเฮ้ยนี่ล่ะดิเจ๊ไปเข้ามาดิเปียเนาะอานิบาดิฟ่าบาดิบ่งาเราไหนอยู่ไอ้เหมียวเนี่ยซ่าอูยาบาอูยาบาเฮ้ยโชชินดีอ่ะโชชินดีวันหน้าบาดาจะทําเอ๊ะชิโกจิดะดีโดเอ๊ะเอ๊ะไม่รู้จักเลยบาดิโยไม่ใช่ย้ายเทไลย่องไม่ใช่ย้ายเทไลโอ้ไม่ใช่ย้ายเทไลโอ้ยน้องเนี่ยคลีลี่บ่เนี่ยโอเคหลูกค้องไอ้ดูซะเป็นงาเราไม่ป่าวลูกชิปไฟบาต่อมาต่อมาได้จ้ะได้ได้มาไปสิบาโอ้นี่แหละ AC บ่ะเนี่ยเอพิโซดมันเนี่ยกันดาอีไปเอาเอมอล่ะมั้ยก็มากันดาอีนี่ดิโดมาชกมาชกกินได้มั้ยชิงคะเนี่ยยานายหมูเบจี้อยู่เลยยานายจ้องน่ะจ้องน่ะนินน่ะเลยไปสิบาบอดี้ยอมมาชิป5บาครับครับมาครับจะได้ยามั้ยบอดี้ก็ไอ้แต่จะลีแค่ยามั้ยโอเคป่ะเนาะบอดี้อ่ะว่าเนาะพี่โอ้มุมตะคายได้ตั้วไล่บ่สิบ่ลาอยู่บ่เบเบเบกีบ่วนาโดบ่กะนะนี่โหดป่ะเลยเปียเนาะยีกองมุ้ยไว้บ่สิเลยอย่ามาช่องช่องเอาได้เอาอัดเด้อ6 6ลีเพิ่นเฮ้ยมาลีเฮ้ยโหยโทยยอมบ่ลงมาได้เอเจนี่บ่าเอ้าบ่าลงมาเนี่ยเนาะบ่ได้เร็วล่ะเฮ้ย
โอ้ยนั่นเลยเอ้ยกูอีกูอ่ะกูอ่ะไม่ดีหรอกกูอ่ะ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 กูอ
ไปดูไปเลยเฮ้ยเข้ามาดิเปียเนาะจ้ะเลเวล1000ยาไปเนาะอะดู1000ยาไปเนาะวันหน้าบ้างเลยเฮ้ยอยู่บ้าเฮ้ยพอดีน้องแท้เลเวล7ดู1000ยาบาดิ1000ยาเข้ามาดิเปียเนาะ ไปมามามาเลยอ่ะครับเอาไปเลยไปสิบ่าแม่มามาได้ล่ะดิยาจาจี้ทองเนี่ยสุดะย้ายเดี๋ยวมาเลยนะจีเนี่ยละเลยไปสิบ่า โอเคป่ะเนาะไปสิบ่า ครับเนาะไปสิบ่าเสร็จแล้วเนาะคุณกินยอกอยู่เปียเนาะอืมแต่แม้ตู้ว่าผิดไปเปียตู้บีจี้ลงนี่ลูกเปียเนาะเอ้ยโหยมาเดินทาบีวันหน้าเข้ามาเลยเปียเนาะอย่าพี่เสร็จแล้วบีจี้มาเลยเออขอล่ะเอ้ยนี่เลยเปียเสร็จแล้วคุณไปซะไปบ่า โอเคกูไปซาเบก็တော့ไปดูตัวละผิดแต่ด้วย7ไพ่บาเปียเนาะตามากองน่ะว่ะอ้าวอะไรก็ไม่ยีบาเน่7ไพ่บามาบล่ะ7ไพ่7ไพ่โอเคจูอมากก็တော့7ไพ่เปียเนาะจูรู้7ไพ่บาพี่นี่จ้าจินนี่อ่าโอเคบาล่ะบาเนาะโอเคเดี๋ยวจ้ามาตะลุงปอกก่อนเนาะ7ไพ่บา มากระโดด7ไพ่บาโซลิโซลิบาพี่นี่ป้ายเหรอป้ายก้องนี่เกมเวียวจีช่วยเดี๋ยวชินๆทุบเป็นเจซุติมมาเลยเปียเนาะจารย์ดีปวยพี่7ไพ่บาก็จีรู้ปวยดิเลยชื่อเปียเนาะเก็บเนาะ7ไพ่บาตุดะซะไปบาเปียเนาะจารย์รู้โหสีกว่าเนาะป้าย7บาเกมมาก็ป้าย7มาเออป้าย7มาโหดเนาะตะมัดตองซอรี่เปียเนาะเก็บเปียเนาะป้าย7มาดิบักก็กูโบยี้2ซะไปบาเปียเนาะโหดิชะเมจี้บ่ะ โอเคกูโบยี้2ซะไปก็รอเฮ้ยเดี๋ยวหอมมาโอ้โหเนี่ยโอ้โหนี่ช่องนี่ฉะเท่าตีไล่ตาเนี่ยตะมัดตัดตัวไปเลยอ่ะซิเซไปมาเนาะเฮ้ยเว้ยโอ้โหเฮ้ยเอาโอ้โหเฮ้ยเอาโอเคกูโบยี้ก็รอตู้เนี่ยเมจาไหนแชร์แม่แชร์แม่แชร์แม่เนาะจารย์รู้ปอถั่วละพี่เนาะแชร์แล้วเพียงเลยอ่ะแชร์ลงไม่เอาแชร์ลงไม่เอาแชร์ลงไม่เอาโอ้ตัวตู้เนี่ยเมจาว่าแชร์แม่แชร์แม่แชร์แม่เว้ยเก็บเนาะแชร์ไม่ได้เลยส
ကြီးပွဲဘယ်လိုကြီးပေါ့လဲဟုတ်ကဲ့လောလောဆယ်တော့လေပင်ပဲပေါ့ပါတယ်နော်ဟုတ်ကဲ့ဒီရှင်ပြည်ရဲ့ဝန်ထမ်းရှင်တွေကြောက်ချင်းတိုင်းကျေးဇူးတင်ပါရပြန်နော်ကြီးပွဲတော့7ဖြစ်ပါတယ်လောလောဆယ်အမှတ်က7 6ကတော့လေပင်ပဲထွက်တယ်ဗျာနော်အမတူသွားခင်တော့ဒီကိုဘိုကြီးတို့ဘက်ကခြေပြန်ထွက်နေပြန်နော်ကိုဘကင်းပဲခြေကိုဘကင်းဘဲတောင်တင်နေရတော့နော်ဟုတ်တယ်ဒီဘက်မှာ7 7ပါဝနာကံပြီးကောင်းပါရဲ့နော်ဝနာနော်ချင်းတော့တော့ခြုံတိုးသွားတယ်ဗျာနော်တူတလေဗယ်3000ရှိတယ်တူတလေဗယ်3000ရှိပါတယ်ဗျာနော်အမတ်ကတော့6 7မှာကဲဗျာနော်အမတ်ကတော့အရောင်မထွက်နဲ့ဗျာနော်မင်းအရောင်နေလိုက်လိုက်ထွက်တော့ကွာနိုင်လားလေ1000လောက်နိုင်လားဟုတ်လား1000လောက်နိုင်လားကကြီးနဲ့ဘယ်သူနဲ့လဲကိုကြီးပဲဖောက်ချိုးကပလူရယ်ကိုစည်းကွက်ရယ်ပါเนาะကောင်းကောင်းရယ်ကျွန်တော်ဝနာရယ်အဲ့ဒါနောက်ပွဲဗျဒီပွဲကတော့ကျွန်တော်တို့
ตุ๊ดะเยยาตาจีเยเราพี่เนาะบะกินเยตะเล่เออเกเนาะตุ๊ดะบะกะเลเวล3000ชื่อไปเนาะบุยบะกะตะจีเนี่ยวันนี้ชินนี่แหละ6รอบเสร็จด้วยลาไปบะเนาะซิเซ่พี่มายาตาจีมาเนไลพี่ตุ๊ดะเอ้ยมาดิเนาะตุ๊ดะเยซ้องตักกะเลยเกก้อมมุนตีจาลุเนี่ยเนาะတကယ်ပြီးမှလားအဲ့ဒီရှောင်းနှောင်းနေရပါပဲနော်လိုက်လို့ရင်တန်းတန်းနဲ့အောင်မိုးကစာဝင်မှန်းနေစီတော့ကီကောင်းနဲ့ဒေါ်ကြီးကောင်းမျောနေတာဟုတ်တယ်လို့ဒေါ်ကြီးကောင်းကတော့ဗောလီရောင်းနေတယ်လောလောဆယ်အေးမရတော့ရောင်းမရတော့ရောင်းမကမေးွားလို့တယ်ကွာကဲအေးရှစ်ပါနော်ချင်းမကြီးလို့လို့เชเลอรีฮูเทเวนอเอ้ย10บาบายเจอจริงกินหูบ่มาไลน์ล้วนนี่บาเดไลน์ล้วนเนี่ยออกมาซ่าเลยเฮ้ย10บาชินโนไม่ยับไปนี่อ่ะไอ้ไก่เนี่ยมาตะกาวเอาดูดิโอเคนี่อ่ะเจอเลยเอ้ย10บาเปียเนาะจารย์เราเปี่ยวซ้องดิโกตะเยပေါ်လာသေးတယ်ဗျာเนาะကျော်ဟုတ်တယ်အေးစစ်ပါတော်တော်တယ်တော့ကျွန်တော်လီပါမနေမဲနဲ့ကျွန်တော်တို့ဒီမှာရှင်းမဲနင်းတော့မှဆိုပြန်ရောက်လာပြန်ပြီနော်အေးစစ်ပါဗျာเนาะအမတ်ကြီးလည်းရောက်နေပြီစားပင်ဖွင့်ပေါ်တယ်နော်ပွဲကတယ်စားပင်ဖွင့်မဟုတ်ဗျာမနေရအတိုင်းမှာပဲเนาะကဘလူးရဲ့ဂုံစားပင်ဖိတ်ထားပါတယ်เนาะကက်ကြီးနဲ့ပူတူသားကအပွဲတူအေးစစ်ပါဗျာเนาะဒီလိုနဲ့တွေ့ရတဲ့ပွဲတွေအများကြီးပါဗျာကိုတို့တေချာဗီယူစိုက်ပြီးမကြည့်လို့ဖြစ်ပါဘူး။အေးဝနာတလုံးမာထားပြီးတယ်။ကောင်းပါလေဗျာနော်။ကောင်းပါလေ။ကဲအေးစစ်ပါကိုတည်းလိုက်လာနေနေကိုယ်ဟုတ်ကဲ့ဗျာနော်။ကျွန်တော်ကကန်ချင်းကတော့ကျွန်တော်ဒီဘက်ရာသာကြီးကိုလိုင်းကြမယ်ကြီးတဲ့တရေကိုမပြပါနဲ့တဲ့။အေးဟုတ်တယ်ဘောစီရေလို့ကိုတရေကိုပြလိုက်တယ်။အေးပါကြချင်းညာနော်။ဟိုမှာကိုကြုံမှုမှန်နေတယ်။လိုင်းကြနိုင်မယ်တဲ့တရေကိုမပြနိုင်နဲ့။စစ်အေးပါကိုဘောစီကိုဘောစီအနမ်းနမ်းเออไปเลยไปเลยนะนักกินนี่ชื่อโอเคเจซุมากูเลยโอเคมาเจเมรี่ไปเลยเจเมรี่เฮ้ยโอเคตูดาซาเบก็รอโกโบยิโอเวมาวท่าเลยเนาะวนาเฮ้ยชิไอ้บาชิไอ้บาจ้ะเนาะเกหมักก็รอชิไอ้บาเกซิมบิโรญาติเลยဝင်มาอีกเจซุมาเอ้ย10บาเอ้ย10บาเนาะมาก็รอเอ้ย10เอ้ย10บาเปียเนาะชิกะเนเนี่ยไม่ติดบาเลยชิกะเนเนี่ยกูไม่ได้เลยว่ะเนี่ยแหละไม่จองซ่าละเว้ยไล่ไปแล้วไม่ชี้ไม่ได้โอเคโอเคชิกะเนเนี่ยกูปาตัวไหนเปียเนาะ10บาจริงๆเนาะปาตัวขึ้นตัว9 10บาเนาะကဲဝနာချီကွနဲ့တို့ထိုးရတဲ့ကိုပိုကြီးတင်ထားတဲ့ကောင်းပါလေနော်ဝနာရဲ့အဆုံးသက်ကလည်းတကယ်ကောင်းမွန်လုံးပါလေနော်ကိုပိုကြီးဆိုင်မှန်တော့ဗျာဆက်ကြတယ်နိုင်နေနေရတာကဲဗျာနော်ကောင်းပါလေဗျာနော်ဟုတ်လို့လားဗျာဟာဟုတ်ပါတယ်ညီမလေးပါနော်ကဲကိုပိုကြီးထိုးထားတဲ့ရာသီမားထားတဲ့တိုက်တင်ထားတဲ့ကဲကောင်းပါလေနော်သူတရဲ့ကိုရငုံဖိုက်တာတွေနဲ့ကြည့်ပေးပါတဲ့ဆယ်မဲ့ကြော်လိုက်နည်းနည်းပေါ်ဆလာတယ်โอเคป่ะเนาะจนပြောပြီးပါမြန်เนาะ9 10ပါကုမင်္ဂလာပါအာရမနာဘူးဒီမာတင်လာဘူးမာထားတယ်ဟောနေဗျာဟောကြော်ဟောအားတော့ဟောဆောင်းဟောလေးဆောင်းမပြည့်တဲ့နေစားဟောလေးဆက်တော့လေနုနဲ့ဖိုက်တယ်နော်ငါလည်းဖိုက်အာယူပါမင်္ဂလာပါဗျာเนาะဟိုဘူကြီးဒူးနဲ့ထောက်ထိုးတယ်သူတာစီမှာပဲပေါက်သွားခဲ့တယ်เนาะမင်္ဂလာပါဟုတ်ကဲ့7 9มาเปียเนาะแกกูโบยี้ซาเปตะโลปอกตัวอีเปียเนาะตีนมาไม่ย่านะဟုတ်တယ်ဗျတีนมาမင်းတို့အားပေးဖို့ဒီဘက်ဝတော်ကနေခါးခါးပြီးနာမာဟုတ်ကဲ့ပါเนาะဘုရင်เนาะယူပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဗျာเนาะအဲကျွန်တော်ရဲ့မဖြစ်နိုင်တဲ့ပွဲတွေကိုဆက်နေကြပါနဲ့အေးဘာမှလည်းမဟုတ်ဘူးနားလည်းကြီးရတယ်ဖြစ်ပြီဖြစ်ပါပြီဖြစ်ပါပြီမာတင်ထားတယ်သူတကောင်းပါလေဗျာနော်တက်မိနစ်ခဏခါလေးငါလည်းခဏခါလေးအရင်ပေတော့ရောက်နေတော့ဘာလို့လဲခြေတိလည်းမနာနဲ့ကြားရကောင်ကဲနေပါအောင်နေပါအောင်နော်မဖြစ်နိုင်တဲ့ပွဲတွေဆိုင်လေးကုံသားပဲရှိမယ်ကျွန်တော်ချင်းဆက်တာတမင်မကြီးလက်စီတောင်းနေတယ်ကောင်းပါလေဗျာနော်ဒီဘတ်တွေပဲရှိလားဒီဘတ်တွေပဲရှိရဗျာနော်ဟုတ်ကဲ့ဟုတ်ကဲ့ကိုကြီးကြည့်ပြီနော်ရာသာကြီးတော့ရာသာကြီးထောင်ကျင်းကချုပ်လီထက်တော်ပူတာနာအဲ့လိုကမှန်းမှန်းပြောချုပ်ကောင်းကောင်းရောင်းနေတာလည်းရောင်းနေပါကြီးကောင်းပါလေဗျာနော်မချစ်မလာတော့ဘူးဗျာဘာကြည့်ဦးလဲ
Okay, 7 9 9 7 ma. Ho ba le bya. Ha blu lu bwe ma ni ya lo ba mai no. Ka ji lu bwe ma ni ya lo ba mai. Si chou da le, 4 be si chou da le. 4 be si le. Chou da le ti cha ngwa bya. Si ya lo chou da le ne 4 be si chou da ba le ne no. Dai mae ko ba kin ne ACD lak khan be ba. Ho ka ho ka jaw lak khan be ma no. Hey. ကိုဘူကြီးရမလား2လီလောက်ဝေးတယ်ဝေးတယ်ကိုဘူကြီးဘက်ကဆိုနေတော့အမှန်လေးမတူသေးဘူးနော်ပြန်တော့ပြေးမယ်နော်ကိုဘူကြီးဟုတ်ကဲ့ကစားသမားတွေရင်တင်းထားရင်စိုးရင်တက်တယ်ဖြည်းဖြည်းပဲကောင်းပါလေဟုတ်ကဲ့ပါလို့နော်ကိုဘူကြီးမာထားတယ်ဝနာဝနာကောင်းပါလေဗျာနော်ကောင်းပါလေနော်ကျွန်တော်တို့ကိုကျော်ကြီးမရောက်ပါဘူး7 9မှာမင်းတရားသွေးမရှိတော့ဘူးနားလိုက်ပါ7 9မှာနော်ကျွန်တော်အဲ့လိုက်ပါနော်ကျွန်တော်အောက်ကိုအပ်ထားလိုက်ပါပြီကျွန်တော်လက်ခံပေးပါမယ်ကဲကောင်းပါလေဗျာနော်ကိုဘကြီးရှင်းမမောမဝဲဘူးလို့နမတ်ကွာကို78တော့ပေးတယ်ကဲပါပြီတူတာကကြီးတူတာကပလူတဲ့ဇီကွက်ကိုယုံပြီးပြန်ရှာပေးများလေဟုတ်ကဲ့နော်ဒါသာကြီးတို့နိုင်မို့ဟုတ်တယ်ဗျာနော်ကဲဝနာမာထားတဲ့ကိုဘကြီးကဲအိုးရာသာကြီးရဲ့နော်ဆယ်ချင်းကတော့7 9ပါဗျာနော်ရသားကြီးရဲ့7ချင်းကတော့အနေငယ်ဘယ်လိုပြောရမလဲမြကြီးပေါ့ချပါတယ်ဗျာနော်လွဲချော်တယ်ဗျာနော်ရရရသားရတယ်ရသားကြီးမတင်ပေးပြီသူတမိသွားပြီရလေလာလေကိုဘကြီးဟောင်းပါလေမယန်းကိုတိလာဗျာတဲ့အဲတိတာပေါ့ဗျာနော်မယန်းဝနာဘာမှာ18ရာယူ2လီရာယူ1000ရာယူဝနာဘာ18ရာယူကောင်းပါလေဗျာနော်ကဲရှူပြရဝနာရှင်တယောက်ချင်းရာချေစုတင်ပါလေဗျာနော်အဲသူတော်ဘက်ကနေ18ပေးပြီးတော့2လီရာယူ1000ရာယူကောင်းပါလေဗျာနော်သူတားရဲ့ပုံချင်းကတော့ကဲမင်္ဂလာ97ပြန်နော်ကျွန်တော်97ပါဗျာနော်ကိုဘူကြီးမာထားတယ်ဝနာကောင်းပါလေဗျာနော်ရှင်ဝင်းအောင်ရှိလာဟုတ်ကဲ့မယဲမလေးရှားရောက်နေတယ်ဗျာနော်အလုတ်ဘက်ပဲအားနေဆိုင်နေပါလေဗျာနော်ဒီတိုင်းလောကတွေကိုတိတ်ပြီးတော့ဟိုမကစားသေးပါဘူးနော်ကျွန်တော်လောလောဆယ်တော့ကိုချုံရောက်အလုတ်ဘက်အားအောင်ဆိုင်နေပါကဲကောင်းပါလေဗျာနော်ကျွန်တော်တို့ကာကာကြောင်စောပါနဲ့ပြပါကြီးဒီဘွဲဒီဒီဘွဲလေကြာပြီဘွဲနဲ့မိတယ်170မှာဟေးဒီဘွဲရဝန္ဒနာရှင်တွေတယောက်ချင်းကြီးတိုင်း170မှာ97 right now သူတယောက်ပဲရှိတယ်အော်သူတို့ကလိုင်းပေါ်ကြည့်လို့ရတာတော့ဒီအဲ့ဒါကြောင့်အမှတ်နေနေသူတို့ယူပေးရတာအဆင်မပြေဘူးလေခင်ဗျာဒီလေဘုံနေနေကြည့်ပြီးလောရတာတော့တခါလေးကြလိုင်းထောက်တာလည်းခင်ဗျာတော့ချိုးလေးဘွဲတွေကြည့်ချင်တယ်လို့ fight ဟုတ်ကဲ့မှာ7 2ဖြစ်သွားတယ်ဒီမှာသူတို့မကြည့်မိရတယ်ပြီးတော့ယူလိုက်တာတွေပါလေဖြစ်မှာဆိုလို့အဲ့ဒါကြောင့်ရလာကြီးမရနေပြီသူတာဝနာပြန်မိထားတယ်ကဲကတော့ကိုကြီးရတူတော့7 9ပါ9 7ပါဗျာနော်9ပါဘူးကိုကြီးအမှန်ကတော့9 7ပါဗျာနော် 9 7ပါကိုတရေကိုတဲ့ပြပေးပါလို့အကိုတဲ့အဲဟိုကပရိသတ်တွေကြောက်နေဆိုတော့ပြပါမယ်9ပါစားအရင်မှာကျွန်တော်အိုက်တော်ကြီးရှိတယ်ကျွန်တော်အိုက်တော်ကြီးမှာကျွန်တော်အိုက်တော်ကြီးတိုင်းလောကရဲ့ခဏလေးနားနေပါလေနော်ဘလို့တက်လုံးနားတော့လေးပါတက်လို့ရမယ်မာတက်လို့ကဲရတိုင်းမာထားတယ်သူတာကောင်းပါလေကံတော့မယန်းဆိုတာတွေ့ဘူးတယ်မလေးမဆိုတာခြေသားဆက်တာတော်တော်ကောင်းတယ်ဘူကြီးအထိတ်ကိုချက်တော့မှားလေဟုတ်ကဲ့ဗျာနော်မယန်းတကယ်ကောင်းပါလေနော်မယန်းများတဲ့ဘွဲတွေပဲအားပြီးနေတယ်လားဖိုချစ်ကဟုတ်တယ်ဖိုချစ်ကလောလောဆယ်အလုံးလုံးနေတယ်ဗျချင်းသိမ့်မခတ်ဖြစ်ဘူးเดี๋ยวนี้มาลาจ๊ะเนี่ยมาลาจ๊ะเนี่ยซินซ่าน่ะเนาะอ้าดิเอนี่มันลงเนี่ยเมนพยุงน่ะเปลี่ยนหญ่าผู้ซินซ่าน่ะเฮ้ยอยู่ว่ะอยู่นี่แม่มาซอยกันเนี่ยแล้วอู้ก็อยู่นี่แม่มาซอยกันเฮ้ยเฮ้ยเดี๋ยวนี้มาลาเนี่ยมาลาเนี่ยดีแล้วไปๆๆโอเคอ่ะมัดตัดไปลาเซฟี่มาตูตายซาบีก็รอ2รอบจ้ามาตะลุงปอกตัวแล้วเพียงด้วยลาเซฟี่มาป้ามาป้ามาตะลายมาโอเค7 7ပါအမှန်ဒီမှာမိုးမရောဘူးကြာနော်ကိုကိုကင်း7 7ပါအရာတော်သားပါမိုးမမနေပါနဲ့နော်အရာတော်သားအရာဟုတ်ပဲပါနော်ပါပါရေးရ
ကိုဘိုးကြီးရဲ့စာပြီးကတော့မဟုတ်ဘူးကောင်းတော့ညာလေဝီးသွားခဲ့တယ်ကနော်အဲ့ဒီအတွက်ကြောင့်ကျွန်တော်ပြင်စမမြောက်ဒါ live service မှာဒီပွဲကနော်ရှုံးသူသဘောတင်းပွဲရှိပါပြီကနော်ရှုံးတဲ့သူတင်းနေချင်းမြစ်တာတွေအများများရှုံးတဲ့သူတင်းနေနိုင်တဲ့သူကလည်းပြန်နေမိရမယ်ကနော်ပြန်ပြထားတာပါနော်ဘယ်ကြီးပေါက်သွားလဲဆိုတော့ဒါကတော့မနေထားပြီးဝနာအောင်ပါလိုက်နော်ဝနာဆယ်ဘီလာပါဗျာနော်ကိုဘကင်မွေးကြီးကြင်ပါလေကြွေးကြီးမလောက်ပါနဲ့လို့ကိုကနဲ့ကိုချင်းမခတ်တော့မှဒီမှာဟိုနည်းနည်းပါးပါးအညို့လေးပါလေထောင်းလာလက်ပါကဲကိုဘကြီးထိုးလိုက်ကိုဘကြီးထိုးလိုက်လားအမမှတ်ကြည့်ကောင်းပါလေကနော်ကိုဘကြီးအလုံးမအားလို့ကိုကြီးတဲ့ဟုတ်ကဲ့ပါကိုဘကင်နဲ့ကိုထဲစမှုနဲ့နှစ်ယောက်ပေါင်းရင်နဲ့ပါလေနှစ်ယောက်ပေါင်းရင်ကျန်တဲ့လိုက်သမားတွေခင်းနေမှာအပြောကောင်းလို့အပြောကောင်းလို့မလုံးနဲ့လို့ခုလောလောဆယ်တော့ပြောင်းပြီးသဘောရောင်းအောင်လို့ဖြစ်နေခတ်တိုင်းရှုံးလို့လေအမေကအမေကတော့ကကြီးသူတာတတကြီးကျောင်းသားလေးပိုင်ကားပိနစ်ဆိုညမယ်ရှင်လေဟုတ်ကဲ့ပါဒီညနိုင်ပါတဲ့ဟုတ်ကဲ့ပါဗျာနော်တီရှူပေးရဝါကားရှင်လေးကြောက်ချီတိုင်းပြည့်စုံပါဗျာနော်သူ့ရဲ့ချစ်တော်ကားလေးနဲ့ဒါလိုက်သွားပြီးတော့လေရင်ခွင်းတွေပါကျူမှာပါနော်အရာတော်မျိုးနဲ့ပဲဝက်ကြီးရွာကပါဒီပတိတဲ့အဲ့ကြောင့်ဒီကြီးတွေကစော့ကြည့်တာအော်ပဲဝက်ကိုကျွန်တော်ချင်းလာခတ်ဘူးတယ်ကိုကြက်တို့ရွာလာမသိပဲဝက်ကနော်ကိုကြက်တို့ရွာမှတ်တာအဲ့ရောကျွန်တော်ချင်းလာခဲ့ဘူးလေ last saving မှာတူတာစားပေးပါဗျာနော်ဟုတ်ကဲ့ပါညီလေးကဲတူတာစားပေးကိုကြီးဘယ်နဲ့ဖမ်းထားတယ်ဝနဝနကောင်းလိုက်တယ်ဗျာနော်ပါလေဗျာနော်ဝနကိုဘကင်းနဲ့တွဲပြီးခတ်ရှင်လို့ပါတယ်မှတ်ကြီးတို့ကိုတရေတို့နဲ့ပဲတွဲခတ်လို့မင်းကွာရောင်းနေမထွက်နဲ့နော်တွဲကြီးတွဲကြီးတွဲကြီးရတိုင်းမာထားတယ်ကိုယ်တိုင်မင်းနဲ့ပဲတွေ့ရှိပါတယ်ကောကိုတော့ကိုတည်းလေးတူပါလားကိုတော့ညာသာကြီးဒီချင်းစဲခီးငိမ့်နေတဲ့အမားမင်းတဲ့ last saving မှာအဲ့အတွဲဒီအစီအမံမှာတူတာကသူ့ကိုထိမ့်ပေးမဲ့သူနဲ့မှပို့ပြီးကောင်းလာတယ်တူတာကလေးမောင်းတော့လေးကိုရဲ့သူ့ကိုထိမ့်ပေးဟာတူတာကျွန်တော်တို့ခုဆိုရင်ဒီဘွဲပြင်းဒါဒီဘွဲကနော်ဘူးတော်ဖြစ်နေပါတယ်နော်ဇင်းကြီးဒီဘွဲကကျတော့သူတို့တင်းမွှေးရှိရတယ်နော်ရှုံးသူသဘောတင်းမွှေးရှိပါတယ်နော်လာ7 7လက်ပါအမှတ်ကတော့7လိုက်မှာတဲ့တူတာဘတ်သွားပြီဘတ်ထားတယ်7လောက်မှန်တာလေလာရင်ပြစ်တယ်7ပါလာ7မော်ကြည့်ရအောင်ကိုဘကင်းကမြန်မာပြည်ကနေကဖားရိုက်လာတာပေါ့လေမဟုတ်ပါဘူးပြည်ရလားနေပါလေဒီလိုကြီးပွဲမရှိဘူးပြိုင်ပွဲတွေပါနော်ကျွန်တော်ပြိုင်ပွဲတွေပါဆက်ပါပြီကျင်းနေပါဘူးကျင်းနေပါအမှားပါဒီပဲအလူပေါ်ကနှစ်တော့မေးလားနှစ်တော့မေးခင်ဗျာဆရာကျဲခင်ဗျာနှစ်တော့မေးခင်ဗျာခဲ့တော့လက်ဆဲပြီးပါဆဲပြီးလက်ပါဗျာနော်ကိုကိုကြီးရဲ့ဒူစာပစ်ဖြစ်ပါလေဗျာနော်ရှီထူလာတယ်ရာသားကြီးမာထားတယ်ပေါင်းထားတယ်ပေါင်းပါလေဗျာနော်ကက်ကြီးပွဲရှိလာတယ်ကက်ကြီးပွဲရှိပါတယ်နော်ကျွန်တော်ကပ်ဘလူးရဲ့လက်ဆဲပြီးပါကောင်းကောင်းရင်ဝနာရင်ကျွန်တော်တို့လက်ဆဲပြီးပါကပ်ဘလူးဟိုနောက်ကျောမှာကျွန်တော်တို့20လောက်နေပါတယ်အင်ကြီးအဖြူရောက်ကျေးဖြူရောပနက်ဖြူရောနဲ့နော်ဟိုဘက်မှာကောင်းပါလေနော်ဟုတ်ကဲ့ဗျာနော်ပြောပြပါမယ်လို့ဖြစ်ပြီးတဲ့မှတ်ကြီးနဲ့ကိုပကင်နဲ့ကိုတရေနဲ့ကျွဲကြီးနဲ့ခုနှစ်ပေဖြစ်ပြီးတယ်ဟာအားကြီးနဲ့ရာသာကြီးမှာထားတယ်ကောင်းနေပါပြီဗျဘတ်သွားပြန်ပါလားပါလားပါလားနော်ဟုတ်ကဲ့ပါလို့ကလမှားရဲ့ဗလားလို့ကဲမှန်ကတော့လက်ဆဲပြီးဗျာနော်ကြော်လို့ကိုလေးသားပြလက်ခံတယ်လတ်ဆေးမမလတ်ဆေးမမဒါသာကြီးနှစ်ယောက်ချောင်းထိုးထားတယ်ကိုဘူကြီးဖမ်းပြီးတော့မနေလိုက်နေမှာထားတယ်ကောင်းပါလေဗျာနော်ဝနဒါသာကြီးတို့မရဘူးလားတဲ့ဟုတ်ကဲ့ပြရစီလာကဲဟောမောင်နာဘီဒါသာကြီးမနေလိုက်နေဒီတူတာကောင်းပါလေနော်Let's serve him all. မနေ့ကကတ်ပါတယ်မင်းမနေ့ကကတ်ခတ်တာကတ်ဘလူးကိုရှုံသွားတာပါเนาะကျွန်တော်ဒီနေ့ကပြန်တင်းပွဲပါဘူကြီးမာနေလိုက်ပြီးဝနာကောင်းပါလေเนาะဝနာကိုဘကင်းနဲ့ကတ်ကြီးတို့ဒီနေ့နိုင်လောက်မလားတဲ့ဟုတ်ကဲ့ကျွန်တော်ချစ်စုံအေမီဆန်နဲ့တစ်ချက်လောက်တိုင်ပင်ကြည့်လိုက်ပါမယ်เนาะ7လက်ပါကဲကိုဝိထူရတဲ့ရာသီမှာထားတဲ့တင်းကားတွေကတော့လေးလုံးလုံးစေအယောင်တွေထွက်နေပါတယ်။ကောင်းပါလေကနော်။အညုံလေးတွေပြည့်နေတယ်ဟုတ်ကဲ့ပါနော်။ကိုကြီးကလည်းရွာထားတာ။ကဲအမှတ်ကတော့လက်ဆဲပေးမယ်ဗျာ။ဝင်လိုက်ဝင်လိုက်ပတ်တမ်းနဲ့။အေးငနာပါကိုဟုတ်ကဲ့မင်္ဂလာပါဗျာနော်။ကိုဘူကြီးမာတင်လိုက်ပြီးဝနာက
kong ma ma le bian no 7 lat be bian no 7 amma ka raw lat ba 7 7 na ne be jwan lo we le le phit ni ba no 14 ya ni app we ya dai ma tha de du ba kin ni le app wa ma so ba ni no tha de no ma ba la ma ka app wa ma so ba no tanu ye mingla ba 7 lat lat 7 ma ကဲကျွန်တော်တို့အမှတ်ကတော့7လက်လက်7မင်းနဲ့ပဲဖြစ်လေတဲ့မြင့်ကျွဖြစ်နေပါရဲ့เนาะကျွန်တော်တို့အပတ်ကားနေအပတ်ကားနေလက်ကျွန်တော်ဆက်တာပါပြီဖြုတ်ရှင်းနေဖြုတ်ရှင်းနေပါတိကြီးပါပါကြီးကဲသူကစပစ်ထိုးတော့မယ်ဗျကိုဘူကြီးလိုင်းဝဲထိုးထားတယ်ဗျเนาะကိုဘူကြီးမာထားတယ်ဝနာဝနာဖတ်သွားခဲ့ပြီကောင်းပါတယ်နောက်ခေါ်လာ7နံပါတ်အဲဒီပါဟေးဘူကြီးဒူးပြပြီးခြေခွင်းနဲ့ထိုးသွားနေ။နေရ။ဒူးပြကောင်းပါလေနော်။ကောင်းတော့ကောင်းလေ။ဒါမှမျက်စိဆက်တယ်ဗျနော်။တသိန်းတောင်းအပြော်ပေါ်တယ်။ Okay ပါလို့မြန်မာငွေလေ။ဝနာရဲ့ဖန်ပါ။ Okay ပါ။ဒီတစ်သိန်းတောင်းမတောင်းပါနဲ့။ကိုယ့်ရဲ့ဖန်တွေ။ဒူးရသာကြီးလည်းလူကြီးထဲပြီလေဗျ။ဟုတ်ကဲ့ပါ။ချာကြည့်လို့တော့တဲ့။ကဲဝနာဝနာကုန်နေချပေးလိုက်ပြီ။ကောင်းပါတယ်။နှစ်ဖူးမှတစ်ချောင်းနှစ်ဖူးမှတစ်ချောင်းအကောင်ဖတ်ထားလား။အေးကဲဟိုဘက်ကကိုပူကြီးနဲ့ဝနာတော့အပြောတွေအဟောတွေနဲ့ဖုတ်ပုံပြီနော်ရာသာကြီးခွင်နဲ့ပဲမတင်တာနေသူတပေါင်းပါလိမ့်မယ်နော်ရာသာကြီးကိုပြောလိုက်ပါခင်ဗျာဖိုက်တာဟာသူတလုံးကိုတလုံးပဲစားပစ်စားထိုးပါလို့ကျောင်းလို့ကြီးကမပေါ့တော့ဘူးလေကိုကြီးနော်ကိုပူကြီးကဟန်ပြနေတာလားသူဆယ်ကြီးနေကြည့်ကျင်တော့တလုံးမှမဆယ်ရသေးဘူးလေလာပါလိမ့်မယ်ပဲနော်ရွှေကြီးညွန့်နော်တာပါလိမ့်မယ်ရွှေကြီးညွန့်ပေါင်းပါလိမ့်မယ်နော်เออดูๆแล้วหนูๆไปเมนแล้วไม่เสร็จ7ก็จ่าแล้วครับဟုတ်တယ်ဗျာကျွန်တော်တို့ပွဲရတော့จ่ามาပါเตดีปွဲเนี่ยကျွန်တော်တို့ป่าซาปွဲဖြစ်တဲ့တော့ก็တော့ใส่ชีตีกันมาเว้ยเซฟูลาแล้วมะลาวเชแล้วมะลาวลาเมยเซฟีมาโอ๊ยลาเมยเอ้าล้างจีนเนี่ยบลูล้างอ่ะมะเลยโอเคล้างจีนเนี่ยส่วนเนาะยีเมียๆตัดอ่ะสะดาบาကျွန်တော်ไฮไลท์มั้ยเนาะพลาตะลงมาท่าดิก้องมาดิเนาะအနာငူသားပိုင်းနဲ့ပြန်မပြောနဲ့လို့ဟုတ်ကဲ့ပါအမတ်တက်တော့တော်တော်ကြာသွားပြီဟုတ်ကဲ့ပါနော်ကဲ7လက်လက်7နဲ့ပဲဆိုတော့အမတ်ကတော့လိန်နေတယ်ဗျာနော်ကဲလက်7ပါကျွန်တော်ပါကျွန်တော်ပါပါလေးချင်းကျွန်တော်ဆိုင်မှာနော်ဟဲ့တောင်းချင်းမွေးကိုစိတ်ဝင်သွားလို့ကိုပကင်ပြောတော့ကြားချင်းကိုကြည့်တာဟာကိုနင်းယူစုပါလို့နော်အမကပြိုက်တဲ့ဒီပါမေးကူးစားမယ်ဒီကတော့ဒီပါတော့ဟောပြပါတော့မလားပကင်းလက်လွတ်နေတဲ့ဖုန်းကကြာအချိန်တိုင်းဟောဒီမှာပြောပေးနေတယ်လက်ဆဲပြီးမှာလက်ဆဲပြီးမှာနော်နော်ပြီးပါတော့နော်ဟဲ့လက်ဆဲပြီးမှာကဲဒါကတော့ဒီဘူးဒီဘူးမှာခတ်ဖို့လားတာရဲ့စာပေကိုလည်းကဲဝနာတလုံးမှထားတယ်ကိုကိုကြီးအတန်ပိုင်ဖို့လားညီကိုလိုက်နှွင့်နေလို့လေနော်သူရတဲ့ခက်တဲ့ပဲလီလားသူနဲ့ခက်တာပဲလီလားမဟုတ်ဘူးဗျာနော်ကိုမေးပါစို့လို့ညီအတန်ပိုင်ဖို့ထားတော့ကိုနောက်မှာပါကောင်းပါလေဗျာနော်ကဲလက်7 7လက်ပါကိုဘူရဲ့ဒူးစားပြီးထိုးပြီဗျာဟောအေးအိုကေအိုကေမေးပေးမယ်နော်ဆက်ကြီးကောင်းပါလေနော်โอเคပါโอเคကြောက်နော်ဘွာအဲ့ဒီနော်โอเคပြောတာပါဘယ်ဘယ်ဘွေးတွေကြည့်ကျင်နေလဲအာမလုံးနဲ့ကဲကိုဘူကြီးမာထားတယ်ကြာလိုက်နောက်ဆုံးနောက်ဆုံးဟာကောင်းပါလေဒီကမိသေးတယ်ဟုတ်ကဲ့ဝနာတော့နှိမ့်တာပေါ့ဟုတ်ကဲ့ဗျာနော်ကြိုက်လို့တည်ထားတဲ့ပွဲတွေပါဒီပါဒူနာရေမင်္ဂလာပါလို့ဒူနာဟဲ့ရာသာကြီးရောက်ပါလေစီဗီကအကြောင်းပြန်လာရာသာကြီးရောက်လေဟောမော်ရီရောက်ရောက်ပါဟုတ်သူတရေကိုညီပြောတဲ့ပွဲဆော့လာမင်းကြီးပါရောက်လေလို့မေးလိုက်မယ်လို့လတ်ဆယ်မင်းမှာမေးလိုက်မယ်အမမတက်သေးဘူးလားမတက်သေးဘူးဆရာမဟုတ်လေခဏထိုးထားတယ်လက်ဆေးမင်းဆေးမင်းလက်မင်းအာရှက်လို့တန်ဘက်ပေါ့ကွာကန်စိုးသူဘောင်းရှင်ကတော့ကိုပခင်ပဲဖြစ်ပါလေကနော်သူရဲ့ဖုန်လေးကတော့ငကူလေးကအလုံးမလုံးတော့ပါဘူးဆရာယူပါဘုံဝင်မှန်းငါရှက်လို့တန်ဘက်ကျန်လာတဲ့သားကနော်ဘူးရဲ့ဒူးစားပေးပါယသာကြီးမာထားတယ်ဝနာကောင်းပါလေကနော်သူတာတကယ်ကြိုက်တယ်ဟုတ်ကဲ့ဘူးကြီးတဲ့ဘာသာကိုယ်ကြီးစေးပါလား
တော့ဆိုးနေပြီโอเคအမကတော့လက်ဆဲမင်းပါဗျာနော်လက်ဆဲမင်းပါโอเคကိုဘူးတူလာလေလောင်းနေတယ်ဆိုတော့ A2 ကူအမကျွန်တော်အဲ့မှာစကိုင်းစကိုင်းကောက်ကိုကိုလိုက်ပါလားအဲ့လာလိုက်နော်ကျွန်တော်တို့လောင်းနေတယ်ဆိုရင်ဟုတ်ကဲ့ဒွေးမင်းတော်မိသားစုမင်္ဂလာပါနော်ကတာယုံကကပလူမင်္ဂလာပါဗျာကဲဝနာတပောက်ဆုံးတယ်တဲ့ဟုတ်ကဲ့ပါနော်ကိုနော်ဝနာကနေမလားဟုတ်တယ်ဗျကြည့်အောင်မနော်ကောင်းပါလေဗျာနော်ခင်ဗျာတို့ပါလားကဲအမတ်ကတော့ကျွန်တော်တို့ပြောသလိုပဲနော်လက်ဆဲပင်းပါပဲနော်လက်ဆဲပင်းပါအေတူပူမြဆိုတဲ့ညီလေးရေနော်စကိုင်းစကိုင်းကိုခိုင်းလိုက်ပါအဲ့မှာအကိုစာဝင်ရေးထားတယ်နော်စကိုင်းစကိုင်းကောက်မှာဆက်သွင်းလိုက်ပါကဲဝနာဝနာလုံးလုံးကမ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 လုံးကကိုဘကင်ပွဲကြည့်ချင်တာကျွန်တော်ချင်းသိမ့်မစော့သေးပါဘူးမိမိရဲ့တားငယ်ဝနာနိုင်လက်ဆဲပြီးမော်မိမိရဲ့တကြီးတို့ဘူးနိုင်တယ်ဝနာနိုင်ဟုတ်ပါတယ်ပြဝနာနိုင်တာပါနော်မာတင်လိုက်ပြီးဝနာအော်မာတယ်လောင်းကျင်လို့ရလားအကိုဟုတ်ကဲ့ပါဆဲပြီးလက်ပါရေနဲ့တော့ခုနေမလောင်းနဲ့တော့ဒါအေးလို့ဒီမှာမိုးတွေရအေးလို့ပါနော်ဒီနေလောင်းကျင်တော့ကျွန်တော်တို့တကြံကိုစောင့်ပါခိုင်းနိုင်ငံတကြံရောက်မှာဟာကောင်းကောင်းမင်းကိုချင်းပွဲဆက်ခိုင်းတယ်။အိုးပိုင်းကုံခေါ်တဂျိုးနဲ့လက်ပြကရင်နဲ့ကခေါင်းအုံးလီးတဲ့။မင်းကခေါင်းအုံးလီးတဲ့။ကဲပြောရင်ဆိုရင်ခုချက်ချင်းကိုဘိုကြီးတော့တမတ်တက်သွားပြီဗျာနော်။ကဲအိတ်လက်ပါ။အိတ်လက်ပါနဲ့ချုံပူလီနဲ့ကြီးဝါလာဆင်းပြီးလဲဆိုနေလိုင်းဆဲလေးနဲ့ပြင်ပြေးသွားကြပါဗျာနော်။ဝဲရီကောင်းနေတာဟုတ်တယ်ရုပ်တယ်ရေနော်။ကောင်းကောင်းအိုက်ပွဲစိတ်ဝင်စားလား။အဲမင်းပြားချမ်းသွားပါလား။ကဲကရင်လေးလက်ပြကရင်လေးကောင်းကောင်းကတော့အကြောင်းမှာတော့ခေါင်းခါထားပါတယ်နော်အဲ့ပွဲမဖြစ်ပါဘူးလို့ဟဲ့အိုင်ပါဘိုက်ကြီးအထုံသားနီးဘူးလာခဲ့ပါဗျာโอเคပါညီဘနာအေးအိုးစားတော့ရတမရောက်ကမျိုးလိုက်နေနေကဲအခါကမကြီးတဲ့ယာသာကြီးကတော့ဝနာရဲ့ခေါချိုးအမုံမိုးချိုးလက်နဲ့တွေနဲ့ခါခါနာမှန်ဟုတ်ကဲ့ပါနော်ညီညာပါစီမြန်မာပြည်ဟုတ်ကဲ့ပါနော်ဝနာကလည်းယာသာကြီးပဲတည့်ရိုက်နေတယ်လို့ပဲအမြဲတမ်းကြည့်နေတယ်တဲ့စကားမပြောပြစ်ဘူးအော်ဟုတ်ကဲ့ပါဗျာနော်စကားလာပြောလို့လည်းရပါတယ်နော်ယာသာကြီးတင်ထားပြီးတော့ဟုတ်ပါတယ်ဝနာတက်ပေါက်စုံနေတော့ဟုတ်တယ်ဗျာနော်လက်အိတ်ပါဝနာကတော့ခုနှစ်ထွေးကကြီးစုံပါဗျာနော်ဝနာကတော့ကျွန်တော်တို့ခုနှစ်ထွေးကကြိုးပါဟိုးဟိုးဟိုးလောက်ပြန်ဒီချင်းလုံးကဘာဖြစ်လဲလက်အိတ်ပါတော့ဒီဝယ်လာရန်ရှာနေဟဲ့လွင်လေးဝါလာလွင်ရအောင်လေးလာနေတာကြီးဟုတ်ကောင်းပါလေနော်ဝနာဟုတ်တယ်ဟုတ်တယ်ညီဟုတ်တယ်နှစ်လီနှစ်လီစာမကြီးအားတော့လို့ညီစာနဲ့ဆိုရင်မနိုင်တော့လို့အဲ့အတန်ပိုင်းမင်းပို့လိုက်ဘုတ်ကဲကူဘူးရဲ့စာပေကတော့ကောင်းညာလဲဝေသွားခဲ့တယ်ဗျာနော်အဲ့ဒီအတွက်ကြောင့်ကဲကျွန်တော်တို့ခန္ဓာကိုယ်မှာအယုတ်ရေးတဲ့ချုပ်လေးကတော့ဂါရာမန်တွေကနေမမှုတ်ပြီးတော့နော်ကျွန်တော်တို့ရမ်းတုတ်လိုက်ပြီဗျာကျွန်တော်တို့ဒီချိန်မှာတော့တူတာရဲ့စမ်းထုတ်မဲ့စာပေကတော့ဘယ်လိုလာအောင်လဲဆိုစောင့်ကြည့်ရမယ်နော်ကျွန်တော်တို့ပါလေဟိုတခါဝင်ကြီးတဲ့ကောင်ကချုပ်လေးကိုချင်းအောင်ကိုပြေးမခံနိုင်ပါဘူးဒီကောင်မန်းလိုက်လို့ပဲပိုက်မလို့ချုပ်တော့ဆိုးတယ်ကြီးတဲ့ကောင်လည်းလျှောက်ပြီးသေးချောင်းကဲဒီတိုင်းစာပီကတော့ချုပ်လေးတစ်လုံးမန်းလိုက်တာတစ်လုံးတက်သွားပြီချုပ်လေးဟိုမှာချုပ်လေးဟိုမှာအောင်းအောင်းနောက်မှာဒါရောပြောနဲ့ဟောမှုတ်လိုက်တာဒီမှာတော့ကိုအောင်ပြောပြတယ်နော်ချုပ်လေးကမှုတ်လိုက်တာပါလေနော်ကျွန်တော်ဘိုင်ဝမ်းနဲ့ဝနာနဲ့ဖက်ချစ်လို့ဟုတ်ကဲ့ပါအေးအိုးဝနာတော့ချုပ်လေးမမှုတ်ရင်မမှုတ်တယ်လို့ပဲဗျာနော်တလုံးကတော့ပိုင်းအောက်ကနေရှို့ထွက်သွားတယ်ဆောနာတော့ချုပ်လေးတလုံးမှုတ်လိုက်တာတမက်ရသွားတယ်ဗျာကြိုက်ရရပြီချုပ်လေးဒီနဲ့ကောင်းမှာဟုတ်ကဲ့ပါချုပ်လေးရဲ့မှုတ်ချက်ကတော့ရုတ်တရက်ဆိုတယုတ်ပြတ်နိုင်တယ်ဗျာနော်ကဲရသာကြီးရသာကြီးခေါင်းနဲ့တင်လာပြီသူ့ကဘတ်သွားပြန်ပြီလာရင်ပေါ်ပြန်ရင်ရှို့မသိလား
ကောင်းပါလေနော်ကျော်ကဲအမကတော့18မှာဘယ်သူလဲလွမ်းရိတ်တမ်းမလဲဆိုတော့စောင့်ကြည့်ရအောင်အေးပါသူကစားပြပါဗျာနော်ကဲသူကစားပြဒူးလာတယ်မာရင်လာပြီကောင်းပါတယ်ဟေးဝမ်းပါနော်ဝမ်းပါကဲကိုဘိုးကြီးဒီချုပ်ချာလာတယ်ဒါသာကြီးမာတင်လိုက်တဲ့ကြံနေတဲ့ချင်းအဝင်မဲထဲလာပြီကိုဘိုးကြီးမိသွားပြီမာတင်လာပြီဝနာဟာရက်ဆက်ပါဝနာအဲ့ဒီလုံကတော့ရေတောင်ထွက်မလာအောင်မင်းကဲ9 11ပြန်နော် 9 11မှာပါစားအောက်ခံတဲ့အလျော်ညီစွာပဲကျွန်တော်တို့ကားလို့ပြောရမယ်တော့စိတ်ရှည်သီးခံလမ်းကြောင်းမှာမောင်းရံမော်တော်ကားပါနော်ကျွန်တော်တို့စိတ်ရှည်တဲ့လူကတော့နိုင်မှုရာဂိုင်းတော့များမယ်ဗျနှစ်ဖက်လုံးကညီမျှနေကြတော့လဲမင်းနိုင်ပါဘာလို့ကွင်းကတေပွဲတွေကိုပိုတေးကြပိုစတာလို့ပိုစတာတွေထုတ်ထားတယ်ဗျာဒါပေမဲ့ကျွန်တော်တို့ချေတော့ပေးလိုက်ဟိုချုပ်လေးပိုစတာတွေမှာစာတန်းတွေများတာနဲ့ကျွန်တော်တို့အပေတွေကဗန်းခံထီလို့ကျွန်တော်တို့ပေတွေမှာတိတ်ပြီးတော့မလုံရဲဘူးဗျာနော်ကျွန်တော်အလှပေးပါလားတဲ့ကိုကြီးကညို့ကြကိုရှာချိန်မရလို့ပါညီလေးအဲ့မှာကိုမှန်ထဲမှာစကိုင်းစကိုင်းအကောက်နဲ့အင်ကြီးအနီလေးနဲ့အကိုမှန်ထားတယ်လေဝင်ပြီးတော့အဲ့မှာဝင်ပြီးတော့ညီလေးထောက်ပြီးတော့အလိုက်ရပြီလေအဘွားကြီးကိုချာလို့အဆင်မပြေဘူးညီဒီဘက်မှာလည်းအလုပ်တစ်ဖက်နဲ့မဟုတ်လို့နော်တမျိုးမဖြစ်ပါနဲ့ကဲဝနာစီထိုးထားနေပြန်နော်ချာပေးတယ်ကိုဘိုးကြီးမနေနာပြီဝနာကံပြီးခရိုးဟောမာရင်ဟုတ်ကဲငါပဲရပြီဟုတ်ကဲပါနော်ကြည့်ရှုပေးပါသားရှင်နေတောက်ပြန်ပြန်နော်ဝင်ရောက်ကြည့်ရှုတဲ့ပြောက်ချင်းနဲ့သူပဲကျေးဇူးတင်ပါနဲ့ခရင်လေးပြောသလိုပါပဲနော်ဟုတ်ပါတယ်ဒါသာကြီးကောင်းပါလေနော်သူဒါဘီခွန်ညောင်းလောက်ထဲမှာမတက်ဘူးနော်1 9မှာအမှန်ကတော့โอเคပြောပြီးမယ်ဗျာနော်1 9မှာဘိုးကြီးမတင်လိုက်ပြီးဝနာဘတ်သွားတယ်ကောင်းပါလေ1 9မှာအမှန်ကတော့9 1 9 1 1 9မှာကြားရောက်အော်ဝီရစောဟေးဝီသွားခဲ့တယ်ဗျနော်ကြာနေပြီးတဲ့ပွဲကစိတ်ရှည်တဲ့သူစားမာတယ်ဟုတ်တယ်ဗျနော်ပွဲကတော့ဝနာတို့ပဲစားမယ်ထင်တယ်တဲ့ဟုတ်ကဲ့ပါဗျချုပ်လေးမန်းမုတ်လိုက်တာတဲ့ဟုတ်တယ်လို့အဲပါစမိုင်းရေနော်ချုပ်လေးမန်းမုတ်လိုက်တာဆိုတော့တမတ်ရပါတယ်ကေဝီမာနေနာပြီးဝနာချိတ်ကန်လိုက်တာကောင်းပါနဲ့တို့ပါအောင်ပါခင်နော်ပွဲကတော့ကဲဗျနော်ကဲမိုးရဲရေတဲ့ရောက်လာတဲ့ညီအမားများရင်တော့အစားစားခံရမယ်ဗျာနော်ကျွန်တော်တို့ဒီပွဲတော့ဘောဇီကိုစိုက်မင်္ဂလာပါနေလေအထမ်းရည်တွေတများများနေတော့ကောင်းနေတယ်ဘောဇီကိုစိုက်တော့ပါအထမ်းရည်နဲ့ကန်းချီမှာအပန်းဖြေနေတဲ့ကိုစိုက်မင်္ဂလာပါနော်အဲ့လိုဝင်ခံပါဘွာကဲသူတားစပိကတော့ပိုက်မကျော်ခင်ဘူးဗျာနော်အဘိုးကြီးပြန်ထိုးမယ်ညီတဲ့စကိုင်းစကိုင်းဘောမှာကြည့်ပေအောင်နောက်တပွဲလာကစားချင်လို့ဟုတ်ကဲ့ကိုဇော်လက်ရင်ကျွန်တော်ကြည့်တယ်ဗျာအကိုပေါက်ကိုမတွေ့လို့ကိုဇော်လက်ရင်နော်ကျွန်တော်ဟိုမှာချမ်းပါမြန်လာပဲကြည့်ကုန်နော်ဟုတ်ဘောဒီကျွန်တော်ရတာနေပါတော့လာမြန်အဲတိုင်းမဲ့ဇက်ရှင်တက်နေရင်လိုင်းကထည့်ဟုတ်ကဲ့ဗျာနော်လိုင်းကနည်းနည်းတော့ထစ်တယ်ဗျာဒီမှာလေးကျွန်တော်လွတ်မိပြီနော်ဒါပေမဲ့လိုင်းထစ်တဲ့တကြောင်လဲကျွန်တော်လည်းဘလို့မှမလုပ်ပြီးတော့ဗျာအားကြောင့်မလို့နားလည်းပြီးပါကျွန်တော်ကြည့်တော့ကြည့်တယ်ကိုကြီးမတွေ့ဘူးဖြစ်နေတယ်ကဲကိုကြီးစားပြပါသာသာကြီးဖမ်းထားတယ်ရတာပြီဗျာနော်မိသွားပြီဝနာဘောင်းပါနဲ့ပြန်မိသေးတယ်သူတာကိုဘိုးကြီးပြန်နေလာပြီဝနာဟာကောင်းလိုက်တာပါနေဗျာနော်ချင်းထောင်တာဒီနေ့ပါတော့တော်တော်လေးရည်ရွယ်နေခဲ့တယ်ကိုကြီးယူနေတာကတော့လောက်ဝမ်းပါဘူးစားပဲကိုကြီးဘောကရေတူလို့ရှင်ပေါ်ရည်ဘယ်လိုမှမတူဘူးဘယ်မှာကဲလောက်ဝမ်းပါဗျာနော်ဒီရှိပေးတဲ့တောက်ချင်းပြိုင်ကျေးဇူးပါလို့လောက်ဝမ်းပါကင်းလေးဝမ်းခက်ချင်တယ်မလုပ်ပါနဲ့နော်ကဲရသာကြီးတလုံးမှားထားတဲ့ကောင်းပါနေတာတူတာဝမ်းလပါဟေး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 ဟ
ချင်းမွေးလေးတွေဝင်ကြည့်လို့ရပါတယ်ဗျာနော်ကြားတယ်ဒီမွေးဟေးဟေးဝေးဝေးဝေးဘာလို့ပဲကိုကြီးရဆမိုင်းနာမန်ကွက်တယ်ဗျာကဲဆောနာအမန်လေးကြော်သွားခင်နားလည်းပြီးပါဗျာနော်ကျွန်တော်ဒီမှာအေးရောက်ပါပြောကျွန်တော်ကတော့ဖိရဖိရဖိရရအောင်လေရအောင်ပါဆောနာလေးကြီးပဲပေါ်ကြီးနော်တထောင်လောက်ဆိုရင်တော့ရအောင်ပါဒီလေးကြိုက်မယ်အေးကဲတွေ့လက်ပါဗျာနော်ဝန်တိုင်းကိုယ်ကြည့်ပါကိုယ်ကြည့်အဖိုက်စွန်းနဲ့မိမရည်အေးရောက်ဖိုက်ပို့လိုက်မယ်နော်ခဏလေးဆောင်ဒီလေးကြိုက်မယ်လက်ပါတွေ့လက်ပါဗျာနော်ဝန်တိုင်းတချင်းရတော့ပိုက်တိုးခဲတာဖြစ်တဲ့အတွက်ကွန်ပျူတာပဲရှိတယ်ဗျာနော်ရှိပြီလေဘောဒီကြီးဟုတ်ဘောမာရီဝန်နာဝန်နာစိုက်ရမကြတဲ့ဒီကကျော်ကုန်လေးလောက်လာတာဟုတ်ကဲ့ဟိုင်းကျော်လိုက်ကျော်လိုက်အေးညီလေးပြောဘောမာဟိုကလူလေးလဲဆိုကိုနိုင်ဝဲနေဆက်နေတာဟုတ်လားဟုတ်ပါဘူးလေပုံလိုက်ခေါ်ပါမယ်ဥပ္ပါလေးပြန်နော်ဟုတ်လူဒီရောဒါယူမှာကိုအေးဓမ္မသရဏကိစ္စပြီးတော့ပြန်ပြောလိုက်ဘောတကယ်ချင်းရဲ့อ๋อเอ๊ะๆๆโอเคป่ะเนาะอาจารย์ตีนี่เด้เอ้ยอีบ่าโอเคเอ้ยบ่าเอ้ยบ่าบะซุบ่าอยู่โหละเฮ้ยนี่เฮ้ยเอ้ยบ่าเอ้ยบ่าดารานี่เลยประเดี๋ยวแกก้องมาเลยป่ะเนาะวันนายซ้องตักก็เลยก้องหมดตีจาลุเนี่ยป่ะเลทูป่ะป่ะเนาะเลทနောက်ถ้ากระจี้ปวยရှိပါတယ်ป่ะเนาะနောက်ถ้าปวยนี่ရှိပါတယ်โบจี้ก็ซ่าနေပြီဟုတ်တယ်ဗျာโบโมยก็တော့อตันนี่ไปสอลาแกပြီเนาะดาราจี้เอลงนี่เลยကောင်းပါလေကနော်သူတည်းအဆုံးတက်ကလည်းဘာသာလဲပပနှာခံဝေးစီတော့အဲဒီလေးကြောကျော်လို့ရတယ်ကျော်လို့ရတယ်ဒီကိုကညီမယူသေးတော့လေဝနာအမှတ်နှိမ့်နေတယ်နှစ်မှတ်တောင်မှလူလက်ဖြစ်နေရမှတ်ကြီးတွေရောက်နေနော်ညီဟောကဲတွဲလက်ပါကဲဝနာတလုံးမထားတယ်ကိုဘူကြီးကောင်းပါလေဝနာကောင်းပါလေပြောတယ်နော်ဟုတ်တယ်ဗျာနော်ဟုတ်ကဲ့စိုက်တယ်ဘူကြီးဟာရုပ်ရှင်ရတော့ပါပဲဆော့လေးရှိတယ်ကဲလက်ကျွေးပါကဲကိုဘူကြီးစားပေးပြထိုးထားပြီးရာဇာကြီးမာတင်လိုက်ပြီးတုဒ်ဘောင်းပါတယ်ဘူကြီးကကြောင်ပြောက်ပြီးဟုတ်ကဲ့ကြောင်ပြန်ရှာပါလိုက်နော်ပြောပါစီရမခေါ်ရဘူးခေါ်မလို့ပြောမကြည့်ရတော့ဒါအကြီးကြီးပါဆက်ရမလဲခေပါနော်အလုံးကြီးအေးတွဲလက်ပါနေတော့ကြည့်လာအောင်မယ်ကိုပုံမှားလာခြင်းပါနာသူတို့ဟောနာတွဲလက်ပါဟုတ်တာဘောဟုတ်တာဟုတ်ပြီလားကဲကြည့်ရှုပြတဲ့ဝဒရရှင်တွေတောင်းရှင်းဆိုင်မင်္ဂလာညချမ်းလေးပါဗျာနော်ကဲလက်တွဲပါကိုဘူကြီးတို့ဆင်မတ်တွဲပါဗျာအမတ်ကဝေးရရောက်မတန်တကွာဝနာဟဲ့ဟာလက်တွဲပါကိုဘူကြီးတင်းမဆောင်မှာတင်းဝဲဟဲ့အယူပါအားထိုင်နေကထုမဲ့နေမတိုင်တာကဲကိုဘူကြီးမာထားတယ်ဝနာဝနာကောင်းပါတယ်နော်ဟုတ်ရပါရဲ့ဘယ်အယူပါအဲမနီလာမင်္ဂလာပါနော်ကိုဘူကြီးရဲ့စာပစ်ထိုးထားတယ်ဗျရာသာကြီးတလုံးထိုးထားတဲ့တူတကောင်းပါလေဗျာနော်ရှင်းမလားလေကိုဘူကြီးနှကမွေးခင်မှာပါပဲဗျာကဲအမှတ်ကတော့နော်ကဲသူဘကေးစိတ်ကလည်းဘာလို့လဲတူလက်ပါတဲ့ဘေးကြီးကလည်းလူဟုတ်တယ်ဗျအမှတ်ကနေနေသူတို့လည်းမလွယ်ဘူးလေဗျတော့ထိုင်းနိုင်ငံကွန်မီပါတယ်ကောင်းပါတယ်ဗျနော်ခွာပြီးအလုပ်လာလုပ်ကြရင်လည်းသူတို့ကအပျော်ဝါးနာပါလို့ဆော့ကြတယ်လေမကောင်းဗျအဲ့ဒါကြောင့်သူသူကိုယ်ကိုကျွန်တော်တို့လည်းတနေ့လောက်အားက350ကိုကျွန်တော်တို့လည်းအရန်တန်မိုးထားတယ်ဒါသူတို့လည်းတန်မိုးထားမှာပဲဗျနော်အဲ့ဒါကြောင့်အမှတ်ကနေနေနေမြင့်နေမြင့်နေကတော့ပြောရမယ်ဗျတူတာတလုံးကောင်းပါတယ်ဗျနော်တူတာဟုတ်တယ်ကိုမင်းထွန်းရင်တော့ကိုမင်းထွန်းဟုတ်တယ်အဲ့လိုဖြစ်မယ်ဗျာနော်ဟုတ်တယ်ညီလေးဟုတ်တယ်
မှန်တာပေါ့ဗျာဟိုလူကြီးရဲ့မလို့အခုချိန်မှာမလို့ဖီအားနေတယ်ဗျာဟာမှန်တာပေါ့ဗျာကဲညီတို့အပြောတွေအော်နေနေမင်းကမင်းကစာမူရိုင်းကြောကုန်းမှာထမ်းထားတာဟုတ်မင်းကဖီအားရှိတယ်မင်းကြောကုန်းမှာစာမူရိုင်းပဲထမ်းထားတာမင်းဖီအားရှိတယ်ဘုံမင်းဒါမင်းဒါဆွဲထုတ်တော့ဒါဆွဲထုတ်တော့ဒါလင်းနေတာဒါပဲဘယ်လိုလဲလားသားမရဘူးရှင်းရှင်းမမမဲ့ကိုပီးကဲပွဲရတော့မိကုန်ပြီဗျာเนาะကျော်ကိုဘူကြီးကတော့အခွဲလုံးနဲ့တယောက်တည်းပဲဟမ်ကဲကိုဘူကြီးစီထိုးတာတဲ့ဝနဟောင်းပါရင်ဘုံဝါသားကိုကျော်တယ်တူပါကိုဒီမြို့ကောင်ဝင်ကြည့်ကုန်မြဲချင်းကြီးကိုဝင်ကြည့်နေချုပ်ဖြုတ်ချလိုက်ပြီရာသာကြီးခေါင်းနဲ့မတင်ကလေးသူတာကောင်းပါလေကနော်မကြောက်ဘူးရာရည်တော့ကိုကြီးအတန်လုံးမပါဘူးတည့်ရဲ့ကြောက်ကြောက်မှာတော့လို့ပြောရတယ်အားကြီးနေဘူးထားပြီးဝနာလုံးထားတယ်ကိုကြီးမတင်ထားပြီးဝနာဟာကောင်းလိုက်တာဖြန့်ပြစ်လိုက်တဲ့လုံးနော်ကောင်းလုံးပါလေနော်ဖြန့်ပြစ်လိုက်တဲ့လုံးကတော့တကယ်ဗျလက်ဝိတ်ပွဲတယ်လာဝေးပွဲမဟုတ်ပါဘူးစကားပွဲပါနော်စကားစစ်ပွဲပါနော်ဒီကဲစကားစားထိုးရတာပေါ့ကလာမတွေရဲ့စိတ်တဆစ်စင်ရေးပါဒါကတော့ကျွန်တော်တို့ဒါလက်ယုံရည်နှလုံးရည်ဆိုတာဒီနေရာမှာစကားပြောတာပေါ့ကျွန်တော်တို့ကလာမတွေကနှလုံးလက်ယုံရည်တွေခြေလုံးရည်တွေနဲ့တည်းမရဘူးဗျနှလုံးရည်လေးကောင်းမှရမယ်နော်ကျွန်တော်တို့ကဲတူတာကင်တက်ပြီဗျနော်ကောင်းပါလေတရေပိုင်ရင်းနဲ့ပွဲစီအခုဟုတ်တယ်ဗျအမတ်ကလက်တူးဖြစ်နေပြီဗျမလောင်းပါနဲ့နော်အမတ်ကတော့ကျွန်တော်တို့ဦးလက်ပါကောင်းပါတယ်နော်ဝနာဝနာနော်ကျွန်တော်လက်တူးပါထိုင်းလာပြီးတော့ဝနာကိုပိုင်ဝန်းခတ်ချင်တယ်ဟုတ်ကဲ့ပါတက်ခဲ့ပါနော်ကောင်းပါတယ်ဗျာနော်တက်ငပိပဲရောက်နေလဲငပိကတော့လောလောဆယ်ကျွန်တော်တို့ဒါတမော်ဒီတောင်ဆိုင်မှာရှိနေပါတယ်နော်ဒီမော်ဒီတောင်ဆိုင်မှာရှိနေပါလေဗျလက်ထူးပါအဲ့တော့ဒီကောင်နဲ့တောင်ဆက်ရုံလာပြီးစမတ်ချင်တာအားကြီးနဲ့ပေါင်ကျော်အောင်ကျော်ဦးညီလေးအေးခေါ်ဆွဲကြော်လေးရမယ်နော်ဟုတ်ပြီဗျာနော်အင်းကြီးလက်ဆောင်ပြီးမှဆိုတဲ့အနေနဲ့မူကူကင်းလေးတဲ့အနေနဲ့ဒီညပြီးပါမလားပြီးလောက်ပါလေဗျာနော်မာနေတာပြီးတူတာဘတ်ပါအောင်ပါလေဗျာနော်ရလာမင်းကဒီခေါင်းမလို့မဟုတ်ဘူးကျေးဇူးပါဒီနေ့နော်ဘလောက်လဲကျူလက်ပါတလုံးကြီးတို့ဟေးလိုက်စားလောက်ထည့်ထွက်လာဝနာခွဲပေါက်အောင်ပါလေကနော်ကြိုက်လာကဲကိုဘူကြီးကတော့ကိုဘူကြီးကတော့အနိုင်မခံရှုံးမပေးနော်အောက်ကလည်းနေလေသေးကြောက်ပြီးလာတဲ့မေးသေးဆိုတာဒါမျိုးပဲဗျာနော်ကိုဘူကြီးကတော့လုံးဝမကြောက်ပါမိပြီကဲပြောရင်ဆိုရင်ခုပြက်ချီကိုဘူကြီးကောင်းလို့နဲ့ဗျာကဲ1 2ပါ1 2ပါကိုဘူကြီးပြောတဲ့အတိုင်းပြဖြစ်တော့မလားဗျာအားသာနေခမတ်ခမတ်ကိုစီမကပါ1 2ပါ1 2ပါချုပ်လေးမင်းရင်ကြောက်ရမယ်စားခွေးစား1 2ပါဘိုးကြီးရာသာကြီးကိုထိုးထားတယ်ရာသာကြီးမတင်လိုက်ပြီးဒူတာဟိုကောင်းပါနဲ့2 1ပါကဲအမှန်ကတော့2 1လဲပြီးမှာမိုးလေးမဲ့ပွဲတဲ့ဟုတ်ကဲ့မကြာခင်မှာစတင်ပါလိမ့်မယ်ဗျအရှုံးနိုင်ဦးတော့နော်ကိုဘူကြီးမနေလာပြီဝနာကောင်းပါလေတရားချရေသလုံးတော့ပြီးအောင်ပါဟာโอเคပါကနော1 2ပါဘူကြီးရေအားနာလဲကိုကြီးရေရောကားရေရောဒါသာကြီးပါသွားပြီ2 over over ကိုဘူကြီးပဲဖြစ်ပါလေ2 overဘောစီကတော့ကိုစမ်းပါအိမ်ကပေါက်သွဲကြော်တွေရောကျွန်တော်ကိုမရှိတဲ့ချိန်ဝယ်သားတာဘယ်လိုရောက်လာမှမသိဘူးပေါက်သွဲကြော်တွေပြောရတာဒါဒီကွင်းပိုင်မယ်နော်ကျွန်တော်တို့မကိုစမ်းပါနော်ကဲပွဲဘက်ကိုတစ်ချက်ပြန်သွားကြည့်မယ်နော်တကယ်လို့သဘောကောင်းလုံးပါတယ်ဗျာနော်ရောက်တာနဲ့အေးတွေနော်ကျွန်တော်တို့စားတော့ဖွယ်တွေနဲ့အစင်းလေးကိုကျွန်တော်တို့ဧည့်ခံပေးထားတယ်ဗျာလိုက်ဆွေးသမားတွေကိုလည်းနော်ကိုဘူကြီးထက်နောက်ထားပြန်ပြီရာသာကြီး
ကောင်းနဲ့တည့်ပြီးတယ်သူဒကောင်းပါဗျာနော်ကျွန်တော်တို့တည့်ခြင်းနဲ့တက်ချင်းတော့အဲ့ဒီပြန်လို့ပြန်လို့ကိုအေးစီတို့ကဲကြီးရတော့လဲပေးဗျာနော်အဲ့ဒီပါသူ့အမသူ့တက်စားပြောင်းခိုးရပါဗျာနော်ကဲဝနာထုတ်ထားတယ်ဗျာနော်ဝနာကဲမိသွားပြီဟုတ်ပါပြီဟုတ်ပါပြီနေပဲရှိอยู่ပဲဟုတ်ပါတယ်ခံပြီးတော့ဟုတ်တယ်ရဟုတ်ဟုတ်တူပါကတော့ဟုတ်ကဲ့ဗျာဘယ်ကြာကြာလဲဒီကနေ့လေးကတည်းကပြန်ပြီးမိနာရေမရှင်မပြတော့ဘူးဘိုးရေဟုတ်တူပြင်သွားပြီဘိုးရေယူနေဝင်လေတော့ဝင်တာမကောင်းဘူးအမတ်ဒူးစင်းရေညီယူပေးမယ်လေဘိုးနော်ဒါမှကြီးလေးကိုပေးတယ်ဒူးစင်းတော့ယူပေးမယ်လေဘိုးတွဲဟုတ်ပါကဲအမတ်ကတော့တွဲဟုတ်ဗျာနော်ကဲပေါင်းပြန်ပြီးဟုတ်ဒူးစင်းသွားပြီဟဲ့ကောင်းတယ်โกโบยีเว้ဖြစ်ပါတယ်แกเบเจี้ดิฉิเลยဗျာเนาะจูซินทัวบีဗျာจูซินหมัดပါแกโกโบยีတို့ก็တော့ကျွန်တော်ပြောလို့ပဲဗျာเนาะဖြည့်ရှင်းဆဲတွေပါဟုတ်ပါတယ်ဘယ်လိုလဲเนาะเอเซ่โกโบยีဘာကဟုတ်လားဟာညီဦးမ9000တော့ခေါ်လိုက်ပြီကိုတို့ခေါ်လို့မရတော့1000 1000ညီဦးကိုကြီးပြစ်ပိတ်လိုက်ကတ်လို့မရဘူးပြောပါကဲကျွန်တော်တို့ကဲကိုဘူကြီးဘက်ကတော့9000ခေါ်လိုက်တဲ့အတွက်ကျွန်တော်တို့မောင်ပကင်တို့ကတော့1000မခေါ်ရဲတော့ပါဘူးညင်နေမှရမယ်ကိုဘူကြီးကဂျူးစင်းတဲ့နေရာမှာပဲရည်နေရတယ်ကျွန်တော်တို့9000ခေါ်ထားပါတယ်ဘာလို့ရှိနေလဲဟုတ်ဟုတ်ဆောက်ကမ်းလာတယ်ကျေးဇူးပါလားကဲဟုတ်အောင်မှကြုတ်ပြောတဲ့အနိုင်ရှုံးကတော့ကျွန်တော်တို့ဟုတ်တယ်ကိုကြီးဘေးကြီးပြေးလိုက်ပါဦးเนาะနော်အခုည8နာရီဟုတ်တယ်ညီလေးရေနော်9နာရီပြောတယ်အဲ့လူကိုတော့ဝိုင်းထိန်အောင်လို့ဟုတ်တယ်လို့ညီလေးရေနာကြည့်ရတဲ့တိတ်အားလုံးလည်းနိုင်ကိုနိုင်ရမယ်ဟေးသူတဘဲကောင်းပါလေကိုဘူကြီးကတော့ကိုဘူကြီးကတော့เนาะကျွန်တော်တို့အပြောတွေအဟောတွေနေနေเนาะကျွန်တော်တို့ဝနာဘကဝနာဘကကိုကြီး9000တောင်ခေါ်ထားတယ်ဗျာเนาะအဲ့ဒါကြောင့်ကျွန်တော်ညှိနေတာပါဝနာကောင်းပါလေကကြည်ပွဲပြီးပြီလားကကြည်ပွဲဒီပွဲပြီးမှပါကိုစော်လက်ရကိုစော်လက်ရကိုစော်လက်အကောက်ကိုကျွန်တော်ရှာတာမတွေ့ဘူးဖြစ်နေတယ်အကိုတော့စကိုင်းစကိုင်းလို့တခြားကိုရှာပြီးတော့ဟိုင်းကြည့်ပါကဲလက်ကဲဆက်ပြောရမယ်လက်ဩနောက်ဘုထောင်းမောင်းလိုက်ပြီရာသာကြီးမနေနိုင်တဲ့သူတကောင်းပါလားမောင်းတာမောင်းပါလားမောင်းပါလားလေတို့ဆက်ပြောရမယ်လက်ဩပါကောင်းနေမှရမယ်ဆူတောင်းနေမှရမယ်အဲကိုရံကတော့ကိုကြီးကိုဆူတောင်းနေပြီဟုတ်ကဲ့ပါနော်ကဘလူးပွဲနဲ့နေကူပဲမိုးလင်းမယ်ခင်ဗျာတို့စနစ်ထိုးလောက်မယ်ခင်ဗျာကိုစိုးလင်းဦးပွဲကကောင်းပါပါကောင်းပါတယ်ကဘလူးပွဲကိုကဘလူးပွဲဆိုစနစ်ထိုးကဲကြီးရတော့လေပင်ပဲနဲ့ဗျာနော်ကလောပါဆက်ပြောမယ်လက်ကောဗျာတူတာကောင်းပါတယ်โอ้บาမေးတယ်ဘယ်သူမှမဖြေဘူးတဲ့အာဟုတ်ကဲ့ပြန်မေးပါချုပ်လေးဝင်ရှုပ်နေတယ်ဟုတ်တယ်ကဲဝင်တော့တလုံးထုတ်ထားတယ်ဘူးမားထားတယ်ကြာလာဆွဲမယ်ဟောင်းပါတယ်ကျွန်တော်မှန်လေးတွေနည်းနည်းကြော်သွားတာရှင်နားလည်းပြီးပါဗျာเนาะကျွန်တော်တို့ဒီခေါမန်းကကျွန်တော်တို့ဒီစာပို့တာရင်တူသွားရင်လေကျွန်တော်တို့ဒီဟာစက်ကဲဘူးကြီးပြောကောင်းပါပြီဗောမန်းနှစ်ကြောင်းတော့ခက်ဖြစ်တယ်ဗျာเนาะအဲ့လိုမျိုးလေးတွေကျွန်တော်တို့လိုက်သမားလေးတွေကမန်လေးတွေကြော်သွားခဲ့နားလည်းပေးပါမယ်ဘနာဆယ်ထားနေရာသာကြီးမာနေနာပြီသူတာထက်ဆယ်ပြမီကောင်းနေဗျာနော်မိတော့မိတယ်မိုက်လေးဖြစ်သွားတယ်ဗျာဩပါမကတော့ကျွန်တော်တို့ဆက်ပြောရမယ်လက်ဩပါကိုပကင်ကစုံကင်းတို့ချဲဖို့လောက်ပါအဲ့ဒါမှအစီအပြေမှာဟုတ်တယ်နော်ဩပါဗျာနော်ဝနာဘတ်သွားပြီလက်ဩပါဝနာ9000ခေါ်ပြီဒီဘက်ကတိတ်ငယ်သွားတာပေါ့ဟုတ်ကဲ့ပါနော်သူတ900ဟုတ်လားဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဘန်နာမပို့လိုက်မယ်နော်ကျွန်တော်ငွေ3000ရောက်လို့ပြင်မယ်နော်ဟုတ်ကဲ့ဟုတ်ကဲ့အားနည်းဘီဂျီ3000ရောက်ပြီ3000ရောက်ပြီ3000နဲ့ပေါင်းတယ်ဒီရှိပဲလုံးဝမလာဟာ
กูยอดลองเซกูบีอันบ่เซกูเซกูเซกูมั่วเซกูเซกูล่ะเฮ้ยเก็บเนาะเซกูบาเลยเปียเนาะจังกูบูยิรู้บ่ากันก้องมาเลยเปียเนาะละโอ้บ่ဟုတ်ပါတယ်ဗျာခဏဆောင်ကိုကြည့်ကြည့်ဦးမယ်နော်ကောင်းပါလေဗျာနော်ဝနကောင်းပါလေဗျာဝနကျွန်တော်တန်းပေါ်မှာအိပ်ပြီးကန်သွားတဲ့လုံးတွေတော်တော်မိုက်နေဗျာဒါသာကြီးတို့ဘက်ကြိုက်တယ်ဟုတ်ကဲ့ပါနော်ကိုပိုကြီးတရားလုံးကိုစိန်ခေါ်နေပြီတဲ့နေထူးနိုင်กว่าတယ်ဟုတ်တယ်ကဲဗျာနော်ကိုပိုကြီးကတော့နော်မူကြီးတော့ဘာမှမပြောဘဲတော့ရက်ကြည့်နေဗျာအာကိုပိုကြီးတရားတယ်ဟာဒီရန်ကြီးကောင်းပါလေရှင်ရှင်ကြားနေစောက်ဘာမျိုးရှင်ရှင်ပဲပြီးဆိုညညညဝဲပရင်တူတာကရှုံးနေကြဖြစ်ပြီဟာမြတ်ဖြူအောင်ရေနောက်တော့ကြီးရှင်ရှင်ပဲဘာမျိုးကိုပကင်းရဲ့ချုပ်လေးကိုပြောပေးပါတခါတော့ထတ်မှုတ်ပေးပါလို့ဟောဟာကြီးနဲ့လို့ပြောပေးမယ်နော်ဘင်္ဂလားကိုပကင်းရဲ့ခုတလောတေပွဲတွေဆက်နေတယ်နော်တဲ့ဟုတ်တယ်ကိုချင်းရေကျွန်တော်လည်းဒီမှာလူရှိတဲ့ကိုရင်းနဲ့လည်းတနားရီကြော်လောက်သွားရတယ်ဆိုတော့ကျွန်တော်လည်း9နာရီအလုပ်ထွက်ထွက်ပြီးတော့လေလိုက်လာတာနှွင့်နေတယ်။ဟဲ့ကြီးငါကြီးကောင်းပါလေနော်။ကြမိုးမရွာဘူးပြန်နော်ဒီမှာမိုးမရွာသေးပါဘူးပြန်။ Okay အမှတ်ကတော့ဆက်ပြောရမယ်လက်အော်တယ်နော်။လက်အော်ပါကိုဘိုးကြီးမနေနာလေဝနာဟာကောင်းလိုက်တာဗျာဟောပါဘာကြီးဘာကြီးညာမရှိတော့ဘူးကြီးဟုတ်ကဲ့ဟုတ်ကဲ့ကိုကြီးကိုဘိုးကြီးဘက်ကပဲတက်နေတာလက်ဟောပါဝေးလေအေးမြက်စွာဘယ်ရဟောသူစားပြီးစားပြီးဟာဘယ်စားဘယ်လုံးစားဟာဒီဘွဲတော်တော်ကြောင်ဦးမယ်ဘွဲဟုတ်တယ်ဗျာနော်လက်ဟောပါဗျာနော်ဒီဘွဲတွေကတော့ကျွန်တော်တို့စိတ်ရှည်သီးခံလမ်းကြောင်းမှမောင်းရံမော်တော်ကားပါနော်ကျွန်တော်တို့တူတာနိုင်มาပါတဲ့ဟုတ်ကဲ့ပါအားပေးကြပါဗျာเนาะကိုယ့်ရဲ့ကိုယ့်ရဲ့ကျွန်တော်တို့ idol တွေကိုအားပေးကြပါဗျာဟာနာနဲ့ဆက်နဲ့ဖတ်ထားရင်ဘာလဲဆိုဘေးရဲ့ဘာလဲဆိုဒီမှာလာဝမ်လပ်ပါလေဘယ်ငါလဲလေဘယ်ငါလဲရှိတယ်ကိုဘကြီးကြားပေါ်တဲ့ဝါတော်ကိုင်လာခဲ့ပါဟာဟုတ်ကဲ့ကိုကြီးရေကိုလိုင်မင်းတို့ရေဟာပါအားလုံးကြိုးရအောင်ကျေးဇူးပါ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 
वाह लबा लबा ना तीरा बाम ही वाह लबा भैया ना मगर लेना टाइम भैया भैया तो नहीं वाह भैया ना जनों कलाम आया टाइम ही
ောင်းပါလေຢາသားကြီးရဲ့စေချင်းဟာဟိုဘက်ကွေးမှာပြန်ပါတော့တဲ့အတွက်ကျွန်တော်တို့ဒါကိုပိုကြီးကိုစားပေးရမယ်လေလောက်ဝမ်းပါအဲ့လိုໃຫຍ່မှကြီးလို့ကောင်းဟုတ်တယ်ဗျာကျွန်တော်တို့ဒါအဆွဲချုံလားအဆွဲချုံလို့နေချုံလားလဲကြာကြာချင်းတွေ့တဲ့ပွဲမျိုးเนาะကျွန်တော်တသားကြီးပွဲမရှိဘူးလားတဲ့လာပြီတော့เนาะဘီနိုင်မဟုတ်ဒီမှာဟုတ်ကတသားကြီးဖန်တသားကြီးအဲ့မှာကောင်းမင်းတွေ့လျာနေရာတိုင်းမှာတသားကြီးပဲပြောရအောင်ဟုတ်လားအာ sorry sorry ဥစဉ်ကတော့တော့ပါဗျာဥစဉ်မမသိလို့ပါလောက်ဝမ်းပါအရှင်ဖျားကြီးနားလည်ပေးပါလို့ဥစဉ်မမသိလို့ပါเนาะနားလည်ပေးတယ်ဒါပေမဲ့မြေရောမြူခါရအတော်ဆိုးနေအရှင်ဖျားတပီတော့ဥစဉ်မမသိလို့ပါဝမ်းပါပွဲကညှိနေပြီဟုတ်ကဲ့ပါဗျာเนาะပွဲကောင်းနေပြီတပီတော့တို့လိုပဲလူသားအမှတ်လို့ပါနော်မြတ်သားပါအရှင်ဘုရားအမှတ်မသိလို့အဲ့ကျမ်းစာမပေါ့တော့ဒါဆိုရင်တတကြီးကခုံကြီးကြိုက်တယ်ပဲမန်ယူသင်းလို့ပဲလို့ဘယ်လိုမှမကတော့တတကြီးကမန်ယူသင်းလို့ပဲခုံကြီးကြိုက်တယ်အကြိုက်ဆုံးဖိုက်တာနှစ်ယောက်တစ်ဖက်စီဖြစ်နေတယ်ဟုတ်ကဲ့ဗျာနော်ကိုယ်ကတကယ်ကြည့်ကောင်းဘူးလားတတမာထားရာသားကြီးမာထားတယ်ဗျာဟိုဘူကြီးဘူကြီးရဲ့ဆယ်တဲ့နေရာမှာတော့လွဲချော်သွားခဲ့တယ်နော်ကျွန်တော်အမှတ်ကဝန်တက်ပါကိုဘကင်းဝမ်းဝမ်းတော့မလားတော့လည်းကျွန်တော်ခေါက်ဆွဲကိုဝမ်းဝမ်းစားနေပါတယ်နော်ကဲကိုဘကြီးမာထားတယ်ကောင်းလိုက်တာဝနာနော်အနေကိုဖြန်းပြစ်သွားတာတကယ်ကောင်းပါလားလောက်ဝမ်းပါဒီရရဟဲယူပါကဲလောက်ဝမ်းပါပဲဗျာနော်အဲ့ဒါခင်ဗျာဝမ်းလက်ပါပြင်းပြရကိုရဲ့တနိုင်ကြုံကတားရဲ့ site တွေကိုတဲ့မိုးချိုးလေးကျင့်နေပြီးတော့ပြောပြပေးပါတဲ့ဦးစင်းကိုတဲ့ဟာမင်းကဦးစင်းကိုပါမင်းကထပ်ပြီးတော့တက်ကူခေါ်လိုက်သေးတယ်တော်ဆိုးတယ်မိုးချိုးတရားနဲ့လေအရင်ကကျွန်တော်တို့တဲပွဲဆော့တယ်ကောင်တဲပွဲတွေတူတာဆော့ကြတယ်သူကတို့ခုနကဘယ်လိုတို့ဒီဝရတို့ဆော့ကြတယ်မိုးချိုးရဲ့တော့နောက်နေ့ကျမင်းတင်တန်းလာတက်လဲလို့ကတားကြီးပြန်ပြန်ပြီးကောင်းပါမယ်ဂျာရိုင်းမဂျာရိုင်းလက်အလေးပန်းပါဗျာနော်လက်အလေးပန်းရသားကြီးမှားထားတဲ့တူတာတော့ကိုကင်းနဲ့ဝမ်းဝမ်းစောကျင်တာတဲ့လောက်ပါနဲ့တော့မင်္ဂလာပါကိုပကင်းနဲ့မမ်းမဖတ်ဘူးတော့လေအချစ်ရအောင်ညီလေးမင်္ဂလာပါနော်ကိုပကင်းကိုပါလဲမင်းတော်ရအမှန်နေမြန်နေအချိုးမှန်နေနားလည်ပေးပါနော်အာဖိုက်ကောင်းရင်လည်းပြောအောင်နဲ့စမ်းတော့ကြည့်ဖို့တော်ဆိုးနေအော်ဒီကောင်ကြီးကောင်းပါဘူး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 ဒီကိုပကင်းစားရနေနော်ခိုင်းစားအလုပ်တွေကနေထွက်လာမင်းကတော့ပြနေတာဆော်တော့ပါဘူးကတော့ပါမယ်မင်းကဖုန်းပေးရတယ်ဒါမှမဟုတ်ငယ်ကြီးကမင်းကဖမ်းတာကငါတို့ရမယ်မင်းဖမ်းတာဟိုကခင်းကထိွားတယ်ဖမ်းသွားလို့ငါပေးလိုက်မင်းဖမ်းတာမထိရအောင်ခိုင်းလိုက်ဒါမှမဟုတ်ငယ်ကြီးကလည်းပြောလို့မထိရအောင်ဖမ်းသွားတယ်ယူလက်ပါကဲမကတော့ဒူးလက်ပြပါကဲဗျာနော်ဒူးလက်ပါဒီမှနေထားပြီဟောပေါင်းလေပါဝနအမီဟက်စီလားဒါမှမပေးနဲ့ဟုတ်ကဲ့ပေးကြည့်လို့မရဘူးလေလက်တူးပါဗျာနော်အမကလက်တူးပါဗျာနော်ကုတ္တာပေးနေပါတယ်ဟုတ်ကဲ့ပါဗျာဝနဖွားကပါရမီကောင်းပါလေဗျာနော်ပါတယ်ဗျာဟုတ်တယ်ဗျာနော်ဟိုကကွိယကဟုတ်ကဲ့ပါနော်ဒိုင်တဘောပါလက်တူးမီတူးလက်ပါဘူးထားပြီဟုတ်တယ်ဘောဒီကောင်းပါလေဗျာနော်ကနာတော့ခရိုလေးကန်ဘောဒီကိုကြုံမွေးရတော့ထောက်ပွဲတကြီးတို့ပွဲရှိပါတယ်တော့ဖြစ်ကုန်မြင့်ကုန်ပြီဟုတ်တယ်ဟိုကကိုချင်း
တကယ်ဗျာပေါ့ရိုက်နေတယ်ဘွားရဲ့ကျွန်တော်တို့တော်တော်လေးကိုထိကုန်တာညှိကုန်တာတောင်းတန်းကိုထိတာညှိတာမဟုတ်ဘူးဗျာကျွန်တော်တို့ဒီဘွားရဲ့အထက်ချက်တွေကကျွန်တော်တို့အမေဆုံးတော့တဲ့ကိုဘာလက်နဲ့မှမပါဘဲနဲ့ဝင်သွားသလိုပဲနော်သူပါဆရာယူပါအေးရသာကြီးမတင်ထားပြီသူကကောင်းပါလေနော်သူလက်ပါပေးလိုက်ပါကိုကိုကြီးအားဟုတ်တယ်နော်ခဏစိတ်ဆိုးပြီโอเคပါအဲ့လိုကြီးမလုပ်ပါနဲ့လို့ကိုကိုကြီးမတင်ထားတယ်ဝနာကောင်းပါလေဘယ်ရတော့တို့ကြည့်ကောင်းနေပြီဟုတ်ပါတယ်ဘယ်တကယ်လို့ပါဘူကြီးထိုးထားတယ်။ရာသာကြီးမတင်လိုက်ပြီ။တူတာကောင်းပါလေခင်ဗျာ။တူတာကဲတူကျမ်းပါဗျာနော်အမေက။ဘွေကတကယ်ကျွန်တော်တို့ဘေးကြီးလည်းညှိတယ်ဗျာ။ရာသာမတွေလည်းညှိတယ်ဗျာနော်။ဘွေကတော့တကယ်ကိုအသေးအံခဲမှန်ပါပဲနော်။ဒီဘွေရဲ့ကျွန်တော်တို့အောင်မြင်မှုကတော့တကယ်ကိုအရေးပါပြီအရာရောက်နေတယ်ဝေးသွားခဲ့ပါရဲ့ကဲတန်းတွဲပါနော်အဲ့လိုလဲမမှန်ပါနေရနော်တိုင်းရင်ဆုံးဖြတ်ခြင်းနဲ့ကစားတာဖြစ်တဲ့အတွက်ကျွန်တော်လည်းဘယ်လိုမှပြောပြလို့မရဘူးဗျာနော်အဲ့တော့ကြောင့်မို့လို့အမကရောကျွန်တော်တို့တန်းတွဲပါနော်တန်းတွဲပါကဲကိုဘိုးကြီးစားပေးပြန်နော်ကိုကြီးပဲကြည့်ကြည့်မခတ်တော့ပါဘူးကြီးဘတ်သွားပြီကောင်းပါလေဗျာကောင်းပါလေနော်ဒီကနိုင်ရမယ်ဟုတ်ကဲ့ပါကိုကြီးတွေဆိုတော့ဒိုင်ကောင်းကောင်းတယောက်လိုအပ်ပါတယ်ဟုတ်ကဲ့ပါဗျာတူးလက်ပါသူကောင်းကောင်းတော့ဒီဆက်ကိုကောင်းကောင်းတော့လုပ်နေတာအဲဝနာထောက်ထားတယ်ကိုကြီးမနေနာတယ်ဝနာခွဲပေါ်လာလှပါတယ်ဗျာနော်အဲလုံးနေလက်တူပါကိုပကင်းကျွန်တော်ဒိုင်အောက်ကနေကြည့်နေတာနဖလုံးအမတ်ကြီးတွေလားဟုတ်တယ်ဗျ10မှ12မှတ်ပါဗျအမတ်ကြီးတွေပါနော်ပြင်ပါကြီးဇာသာကြီးတလုံးထုတ်ထားတယ်သူကကောင်းပါလေဗျာနော်ကောင်းပါလေနော်လက်ပါ2လက်ပါဗျာနော်မှတ်တယ်မှတ်တယ်တိုင်လို့ရတာမလွယ်ဘူးဟုတ်မရှိပါဘူးဗျာနော်တိုင်လို့ရတာမလွယ်ပါဘူးဗျာโอเคဝနာတလုံးမှတ်ထားတယ်မှတ်တယ်ထားပြီဝနာကောင်းပါလေဗျာနော်လက်တူပါတချင်းနေရတော့ကျွန်တော်တို့ဖိုက်တာနှစ်ယောက်လုံးကတော့တချင်းနေမှာကမပြည့်ယွင်းတဲ့ကစားသမားတွေဖြစ်တဲ့အတွက်ကတကယ်ကိုပွဲချိန်ကမြင့်လာတဲ့အညီပွဲကြချိန်ကလည်းပိုမြင့်လာတယ်ဗျာနော်ကဲရသာကြီးမာထားတယ်ပြီကောင်းပါလေနော်တူတာကိုကြီးကိုခေါ်မှာခေါ်မှာဟုတ်ကဲ့ပါနော်ကိုကိုကြီးအပေးချမ်းတယ်တူတူကြီးကတော့အများတာပေါ့ဟာတော့ဆိုးနေဒီပွဲတော်တော်ကြည့်ကောင်းပါဟုတ်တယ်ဗျာကိုကိုကြီးမာတင်လိုက်ပြီကောင်းလိုက်တယ်ဗျာဝနာနော်လက်တူပါချုပ်လေးညနေလီစီကိုခေါ်တင်နေဟုတ်ကဲ့ပါခေါ်လိုက်ပါမနော်ကိုသူ့ကိုလည်းလှမ်းဖိတ်လိုက်ပါဟုတ်ပါပြီတော့ဟုတ်အေးသီးသာမနေထားပြီကောင်းပါလေနော်ကောင်းပါတယ်လက်ပါဟုတ်ကဲ့ပြီးနေလက်ပါကောင်းပါလေလေပြပြီးပါအတော်ဆိုးနေပြီမနေလိုက်ပြီဝနာကောင်းလိုက်တယ်ဗျဖြန်းပုတ်တဲ့လုံးနော်ကျောင်းလုံးနှစ်ယောက်ချားနေတယ်ကိုကျော်ကြီးမင်္ဂလာမှာဘကင်ကြီးကောင်းမတ်မတက်ဘူးလားတဲ့ဟုတ်ကဲ့ကိုကျော်ကြီးကုမကျွန်တော်မြင်ရတဲ့ဟာလေးတွေတော့ live ဖတ်ပေးနေပါတယ်ဗျာနော်အခါတခါကကျွန်တော်ပြောလို့ပြအကိုတို့ရေးလိုက်တဲ့ကောင်းမတ်ကဟုတ်တကြလုံးစိုးတော့မလားဆိုတော့တယောက်နဲ့တယောက်လေးဖတ်သွားတဲ့ချိန်ကကျွန်တော်တို့စာစကန်အတွင်းမှာဒါကျွန်တော်တို့ဝနာတင်လာခဲ့ပြီကောင်းမတ်တဲ့ကဲမကတူပါ1 2ပါone two ပါနော်ကိုထူးလာဘူးတယ်နဲ့ရိုးရိုးဆိုโอเคပါဗျာနော်လေဖြတ်ပြီဟုတ်တယ်ထဲတော့ကိုထူးမလာတော့ရိုးရိုးတို့ပါသားဆိုတော့နော်မိုးလင်းသွားမယ်ကိုဟုတ်တယ်ဗျာကဲဒီပွဲမိုးလင်းရလေတကယ်တန်မယ်ဗျာနော်ကျွန်တော်တို့တညာလုံးကြိုက်တဲ့ဂျဘိုမိုးလင်းမှတိဆိုတော့ဗျာနော်ဒီပွဲရလက်ဖြီးရလေမနေဘူးပိုင်ဆိုင်ရမှာဗျာဟာဝနာမိသွားပြန်ပြီဟုတ်ပါတယ်တမတ်တိုင်နိုင်ပြီဟုတ်ကဲ့ပါအမတ်ကြီးတွေပြန်တော့ကျွန်တော်တို့အမတ်က12မတ်17မတ်ပါနော်2 1ပါဗျ2 1ပါလစ်ပတာတွေတိကြတော့ဖိုက်တာတွေအမှားနေတယ်ဟုတ်တယ်ဗျာနော်လစ်ပတာတွေတော်တော်စကားပြောတယ်ဗျကောင်းလိုက်တယ်ဗျဝနာနော်ကျွန်တော်တို့
ပိုင်းရှင်မှန်ရင်ပြန်လာပါမယ်ဟုတ်ကဲ့ပရမဘွယ်မပြီးသေးဘူးလားဟောတပွဲလေးပဲတည်ထားတယ်ဗျဒီပွဲတွေเนาะကျွန်တော်ကဲကိုဘိုးကြီးစားပြီးပိုက်မကြော်တဲ့အတွက်2 1မှာဖြေးပေးအောင်နဲ့နောက်ပွဲလောင်းကျင်တော့တယ်ဘယ်သူတွေစော့มาလဲအကို2 1မှာဟောဟုတ်ကဲ့နောက်ပွဲကကျွန်တော်တို့ကပ်ဘလူးရယ်ကိုစည်းခွက်ရယ်ကောင်းကောင်းရယ်ဝနရယ်ဖြစ်ပါတယ်ဗျာเนาะမနေ့ကစော့ထားတဲ့ပွဲပါเนาะမလီဒါကကြီးရဲ့တင်းပွဲဗျကကြီးရဲ့မကြည်ပွဲပါเนาะကကြီးရဲ့တင်းပွဲပါမနေ့အတိုင်းပဲဗျကျွန်တော်တို့အဲပိုစတာရေးနိုင်ပြီဟုတ်ကဲ့ပါเนาะစာပင်ကတော့ကပ်ဘလူးစာပင်ပိတ်ထားတယ်ဗျเนาะဂုံစာပင်နိုင်နိုင်လေးဖတ်သွားပြီကိုပိုကြီးစူးစားပြီပဲရလက်ဖြေမလာပါခဲ့ပါဘူးရေเนาะဘနာကိုအားပေးနေပါတယ်ဟုတ်ကဲ့ပါအားပေးပါဗျเนาะနှစ်ဖက်လုံးကိုအားပေးကြပါเนาะကျွန်တော်မားလည်းလဲဆိုတော့ကလားသမားတွေကနှစ်ဖက်လုံးကကလားသမားတွေကတကယ်နာမည်ကြီးကစားမားတွေဖြစ်တယ်။အဲကိုဘူကြီးဘယ်နဲ့မတင်လာလဲ။ကောင်းညာနဲ့ပဲဆိုတော့ဖရာပြုတ်ကြကုန်တော့မှာပဲ။ဖြည်းဖြည်းလှုပ်ပါ။ဟာကိုဘူကြီးပြီးပါမလား။ပြီးတော့ပြီးသွားမှာပါငါကြီးအချိန်တန်ရတော့နော်။ဖရာယူပါ။ဝနကစော့နိုင်မှာအုံးမလားတဲ့။စော့နိုင်ပါလေဗျ။ဝနကစားအာတော်တော်ကြံပါလေနော်။နောက်ပွဲစာပင်အိုးပင်းဆိုတော့လေ။အရန်ကြီးမဟုတ်ဘူးဗျ။စာပင်ဒီစကားပြောမှာဗျ။ဝနကထင်းတာနည်းနည်းရအောင်။2 1မှာ။ဖရာယူပါ။မနိုင်ဖိုက်တင်းမှာအရှိကိုနှိုက်ပါဘာလဲဟိုရာသာကြီးရဲ့ဟုတ်ကဲ့ပါဗျာနော်ရာသာကြီးနဲ့နှိုက်တော့နှိုက်နေတယ်ဗျာကံမြန်ပြီးဟိုကောင်းပါတယ်ဗျာနော်လိုက်တယ်ဗျာဘကကျွန်တော်တို့ဝနာရဲ့စိတ်ဆိုးဖွာစိတ်ဆိုးခရိုတွေဒီဘတူတာရဲ့တယူတရားနဲ့ဥရွာနေတဲ့ဖွာတွေလည်းအပြန်အလှန်ကောင်းကြပါတယ်နော်ကျွန်တော်တို့ခေါင်းကဘွဲပဲကိုကြီးကောင်းပါတယ်ဗျာနော်အတော်ဆိုးနေဝမ်းပါဘယ်ကင်စားကျင်နေတယ်ဘယ်ကင်မရောက်ကြီးလေးဘဲဥပဲရမယ်နော်ဘဲကင်စားလို့မရဘူးဘဲဥပဲစားရမယ်ဝနတလုံးထုတ်ထားတယ်ကိုပိုကြီးမတင်ထားပြီဝနဟောင်းတောင်းလိုက်နော်ကစားနေရင်အိမ်ငိုက်တဲ့ဘက်ကဟုတ်ကဲ့တော့ကိုချင်းလေးနော်ကဲကိုပိုကြီး MC Rain ညီလေးမင်္ဂလာပါတကယ်လို့များအင်းပွဲပြန်ဖြစ်ရင်ကိုပကင်လွှင့်အောင်ပါလားတိရှိလူတွေအိတ်ချင်းလွှင့်ပေးမယ်လို့ပရိသတ်တွေကိုကျွန်တော်တို့အစိတ်မတက်အောင်လို့ဒါအိတ်ပြညာတွေကိုကြော်လွှားနိုင်အောင်လို့ပွဲကောင်းလေးတွေတင်ဆက်ပေးပါမယ်နော်တွဲအလဲပြီးမှာဒီဘက်ပြန်တယ်နော်မိုးလုံးဒီဘက်ကိုသူတို့ကအင်းပွဲဖြစ်ရင်ကိုပကင်လွှင့်ပေးအောင်ပါလားပရိသတ်တွေအလဲပြီးမှာကဲကိုကိုကြီးကောင်းလေဗျာနင်းယောက်ျားကိုဘယ်နဲ့ဆယ်ညာနဲ့တင်ဝနာအာကောင်းလိုက်တာနော်ကိုမကြီးရောပွဲဒီကနေ့မှာကျွန်တော်တို့ကိုပြန်ကောင်းနေလာခဲ့ပြီဗျာဟယ်လိုနေရာတည်းဆိုတာတန်းတယ်ဟုတ်ကဲ့ပြောပါမယ်ဗျာတူတာဂျာကြီးရှိလားတူတာဘကအမတ်တာနေလို့ညီလေးရေနော်အမတ်တွေယူမဲ့လူတွေအများကြီးပြကိုကိုကြီးဘကအမတ်တွေညီလေးယူနေတာညာညီရှိလားအခုအားဒီအမတ်ကောင်းပါတယ်နော်ဂျာကြီးအားကြောင့်အန်ဒီဆိုဟုတ်ကဲ့ပါဘယ်စလေးပို့ထားလိုက်မလဲတကယ်လို့နောက်ပွဲလဲကစားနေတယ်တွဲအလဲပင်ပါဆရာကြီးပါဟုတ်ကဲ့ပါဟုတ်ကဲ့ကွာမင်းနဲ့ကြည့်ကြာတယ်ကဲကောင်းပါလေကဲကိုဘူကြီးတော့နည်းနည်းပုံသွားတယ်နဲ့တူတယ်ဗျာနာခိုင်းဆွဲပါနာခိုင်းဘာလဲမထင်တော့ဘူးရတော့ဘူးမထင်တော့ဘူးကွာအမှန်ကဝေးခဲ့တာကဲဒါပြောတာဗျာနော်ကျွန်တော်နားလည်မှုလေးတွေဆိုအဲ့ဒါကိုပြောတာပါဝေးရင်ဖြုတ်ဟုတ်ကဲ့မင်္ဂလာပါကကြီးသုဒ္ဓဈေးကွက်နဲ့ကောင်းကောင်းဟုတ်ဈေးပွဲကမနေ့အတိုင်းပဲဟုတ်နော်မနေ့အတိုင်းပါပဲဗျကကြီးတို့ပွဲတွဲလဲပြီးမှာလဲပြီးတွဲပါဗျာနော်ကဲကိုဘူကြီးစားပဲဒုတာကိုထောက်ထားတယ်ဗျာနော်ရာသာကြီးမနေလိုက်ပြီဟာကောင်းပါလေဒုတာနော်ကျွန်တော်တို့ကိုပကင်နဲ့ဝမ်းဝမ်းခက်ချင်ပါလေမလောက်ပါနဲ့ဒီညအိပ်ရပါမလားဟုတ်ကဲ့ပါခဏစောင့်ပါနော်ကျွန်တော်ဟုတ်ဖို့ပဲလေဟုတ်ကဲ့ပါဝင်းရလှနေဟုတ်တယ်အေးအေးဂျာသာကြီးစာပိတ်ကတော့ပေါက်သွားပြီကြာနော်ဟုတ်ဝမ်းပါဝမ်းပါဂျာသာကြီးစာပိတ်ပေါက်သွားခဲ့ပြီမင်းတို့ဒီပွဲပြင်ဟုတ်ဝမ်းပါကဲဟုတ်ဝမ်းပါဗျာနော်ကျွန်တော်စိတ်တိုင်းလာတယ်ဒီပွဲရဲ့ဝေးကြီးတယ်လေတကယ်ကိုအရန်များတဲ့အတွက်ဟုတ်ဝမ်းပါအထုတ်ထမ်းပြီးပြန်ပြီးစောင့်ကြည့်ပါဟုတ်ပါခဲ့ပြီကြာနော်ပွိုက်ဝမ်းပါနော်ကဲပွိုက်ဝမ်းပါနော်ပြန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 ်
Nine member, I don't know you, Bill. Okay, but. Okay, that year, Sabi, you are not even now, huh? Come on, eh? Singing, you go, you know, how did you know? Labor point, ma. Labor point, you know? Okay, but ma, what do you want? Martin, have you two got? Okay, one, me, do it. Yeah, yeah, did it.ฮ่าก้าวมาเลยจ้าจูซามูเยยาแลผีดีก็တော့ลาปามูริโอผ่านลีลาแก่เลยเปียเนาะ2 พอยต์ขึ้นตัวพี่เปียป่วยมาเนาะไอ้တော့ตุ๊ดาเว้ยโอเคมาเปียป่วยก้าวชื่อดีลาโอเคชื่อบาเลยญีเลยป่วยก้าวมากะบลูเยกะบลูเยโกซีป่วยเนาะมากองๆอยู่ตรงนั้นเลยป่ะเนาะตะเกะก้าวมูมูลีญีเลยลุถาพี่บาเลยเบนาควีนเลยเปียดาတော့จรเราอ้งใหญ่ปิสิอนีนาจรเราโกลงโนควีนมาเปียเนาะควีนติดดีป่ะเนาะပဲဝင်အောင်ကြည့်ရတဲ့တယောက်ချင်းနိုင်ကို2ပဲကျေးဇူးပြန်ပါမယ်เนาะကျွန်တော်ကျွန်တော်ကိုင်းကစားတာဘာနာပါနေမျိုးကိုယ်တွေဆိုတော့ကျွန်တော်ရဲ့စစ်ပွဲပွိုင်ပါလာကြပါတယ်ဗျာเนาะဒါဝန္ဒနာပါနဲ့ညီကိုတွေပဲကျွန်တော်လမ်းညွန်ပေးတာပါကိုဘိုးကြီးစပစ်ပိုက်မကျော်ခဲ့တယ်တွဲပါပွိုင်2ပါเนาะကျွန်တော်ဘယ်နာကကွင်းနေအောင်းရိုက်မှာပဲအနေလိုက်တော့ဟုတ်တယ်လို့ညီလေးညီနော်ဖွဲစားပါတော့မလောင်းနဲ့ ဘွေမာတင်လိုက်ပြီးဝနာကောင်းပါလေဗျာဝနာထိုင်းမှာအလုတ်ရှိတာတဲ့ကျွန်တော်ပြွိုက်ပါအလုတ်ကတော့ညီလေးတကယ်လို့အလုတ်မယွေးဘူးဆိုရင်ကတော့အလုတ်တွေထိုင်းမှာလည်းရှိပါတယ်ဒါပေမဲ့ကျွန်တော်လာမယ်ဆိုရင်လည်းဒါတရဝင်လာရင်ပူကောင်းပါလေဟုတ်ကျွန်တော်ရပြီပါမာတင်ထားပြီဘွေပါဘွေပါထွဲပါဘွေထွဲပါ ด้วยยีตันကိုထိုင်းခေါ်မလာဘူးလားဟုတ်ကဲ့ဗျထိုင်းမှာလည်းยีตันနေဒါမှမဟုတ်ခေါ်ခဲ့ပါဦးနော်ဒီစေးပါကြည့်တာကဲမှန်ကတော့ ကပလူကိုစည်းကွက်เนาะကျွန်တော်တို့ဥမာဝနာရေကောင်းကောင်းရေပဲဖြစ်ပါတယ်မနေ့ကမကြည့်ပွဲပါအားလုံးအတူပဲကြည့်ပါမယ်ကျွန်တော်ဂိမ်းကစားကြည့်ပွဲတွေကเนาะကောင်းကောင်းပေါ့ဟိုဟာတို့ရောအေးချင်းမှာကျွန်တော်ဝင်ရောက်ကစားလို့ရပါတယ်ဗျာเนาะအားလုံးအတူပဲကျေးဇူးတင်ပါတယ်ဒုတိယတေပွဲတွေနဲ့ပြန်လည်ခဲ့မယ်ပြန်လာခဲ့မယ်ဗျာเนาะโอเคပါဗျာเนาะအားလုံးပဲကျေးဇူးတင်ပါတယ်ဗျာเนาะဒ
အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာနော်အားလုံးပဲကျေးဇူးပါ